ပုညောမံလျောကရောကြာရသောကုဇွန်တာပနာမစေရနာတရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာထောက်တာအသောမောမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခကသင်ခင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်းထောက်ငါယခိလေသာတို့၏ချုပ်ရာငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အထုံစေဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ結構を開び不雅大老子あせ出とらむぞ Jesus 老人絵がマパニダ無垢世老不雅じ Jesus 老根老ญาณ老とこ阿弥陀羅宇帝ま達び世老不雅じま毘迦三門を無念照者念達とび神田ญาณ要都保保ばせいんが不雅あぼじゃ僧ま吠じゃとらむれ乳婆尼提あだいဘုန်းကြီးတို့လေ့လာတာသလောက်ကျိုးစားတာသလောက်ဉာဏ်ရောက်သလောက်ကိုတက္ကရကမတွေဟာရည်သေးပြုသွားပါမယ်။ငါသည်မုတ်ချတရားမြင့်တုံးကိုပွားကြပါချင်းပိုင်းသာလူတော်သည်အလေမူမိညာဟုမတော်တော်မီနာသည်ဟောက်ချသည်ယမီအချင်းပိုင်းသာလူတော်သည်အလေမူမိညာဟုမတော်တော်မီကဲဒီမူမိညာဥရတရားလေးတွေချင်းရှိခဲ့သားလည်းကြရအောင်ဒီနေ့1382ခုနှစ်တဇောမုံလာဇန်6ရက်နေ့ဇေယျတိုင်နိုင်ကျင်းပတဲ့မောဂုံပဒနာနေ့မိငင်တရားသကောင်းဘွဲ့ရလဲ၄ရက်မြောက်လာတဲ့နေ့နာနပိုင်းတရားဇေယျဘွဲ့ကဘလောက်မှမကြောက်ခဏလေးနဲ့ကုန်သွားမှာဟောရင်ပြောရင်နဲ့ခုဒီနေ့ပဲ၄ရက်ရောက်လာပြီနောက်တော့6ရက်ပဲကျန်တော့တယ်လိုပဲတန်တရာနဲ့မြဒီလူမှုရေးလူဖြစ်ပြန်တဲ့လူမှုရေးကိစ္စတွေနဲ့အဲ့လိုတွေနတ်ပြည်တော်လည်းနတ်ကိစ္စတွေနဲ့မြန်မာပြည်တော်လည်းမြန်မာကိစ္စတွေနဲ့အဘယ်လေးဘုံသားတွေဖြစ်တော့လဲဘာမှမသိပဲနဲ့ဒီလိုနဲ့တန်တရာတော်တလောနှိုးညင်နေမျောလာကြတာဒီဘဝမှာစိုက်ဆိုင်မြင်နေထိုက်ထိုက်တန်တန်ဒီလိုကောင်တရားစစ်တရားမှန်နဲ့ဝင်ပြီးတော့မှတွေ့ဝင်ကြုံဝင်ဆုံဝင်ရကြတာဒီခွင့်ရမျိုးတွေကအမတ္တအမတ္တဘုံကပါရမီနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်များမှသုံးသိနိုင်တဲ့ခွင့်မျိုးတွေအဲ့တော့ဟိုဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဘုရားကိုမျှော်ခဲ့ရတယ်ဆိုတော့ကဒီတရားစစ်တရားမှာအဆုံးမတွေနိုင်မှသွားရဖို့ဘယ်လိုတွေအဲ့တော့ဘုရားဆိုတဲ့ပုဂ္ဂိုလ်မျိုးကလည်းဘုရားဆိုတဲ့အတန်တော်မှာကြားဖို့အမတန်ခဲယဉ်နေသေးတာအဲ့ဒါလိုနှုတ်တော်မြတ်ပြီးဒီကလာဟောကြားဆုံးမတော်မူတဲ့တရားစစ်တရားမှန်တော်ကပို့ပြီးဒီကလာနာကြဖို့ခဲရင်တာပေါ့အခုထိုက်ထိုက်မြင်မြဲနာကြဝင်ရနေကြပါပြီအဲပို့ပို့ရော်ရော်လေးမဖြစ်ကြသင့်တဲ့တန်တရာနဲ့မြတ်ပို့ပို့ရော်ရော်လေးနေမကြကြလို့တည်လို့လည်းမပြီးနိုင်ကြတာအပေလေးပါလည်းဘယ်တော့မှတက်ခဲ့ရတယ်မရှိဘူးပေါ့
ကောင်းတဲ့ဘဝနဲ့ဆိုးတဲ့ဘဝဆိုတော့ကောင်းတဲ့ဘဝကအဖြစ်နေသည်မြေဆိုးတဲ့ဘဝမှာအဖြစ်များသည်မြေကိုယ်ပုရုဇဉ်စိတ်နဲ့ဝေဖန်ကြည့်ပေါ့ပုရုဇဉ်ဆိုစိတ်တို့ကမကောင်းတဲ့ဘက်မှာမဟုတ်တော့တဲ့စိတ်ပိုင်းနေကိုစိတ်တင်တာနိယတိလောဘဆိုတော့စိတ်ဆောင်ရပါနေကြကြတော့မကောင်းတဲ့စိတ်ကတော့မကောင်းတဲ့ဘက်ပဲဆွဲခေါ်သွားမှာပဲကောင်းတဲ့ဘက်ကိုဆွဲတင်သွားတာတော့ရ
Gilida seva saliva tawaya gilida. Uzi da seri ne. Dulu re te sushi laga jara. Dulu re dulu kana apie pia hore dia miodraga. Amada dabo nale naja negere. Naja venere dabo pao negere bo. Dulu re dabo pao nebe dabo pao dulu ne. Nyayao negere. Kumi miru dulu re chuza nale naja chini aro. Oh, una di dura kana ya drenda di wala. Paduma maluka ne mala. Di una di pijao ni ale. Era temiu temi tula le da. Kubo ide kung tadu chani ba bola dura. Da pi bo ni da be. Di luli au mi da ba. Ke pio jayao na. Da una di bo bia. Di boya, peti loma di tana, una di lede share dia chigang ponyong hore dia boi miu gu, era tadawari hare, dawa yala le ulai nala dilai, dawa yala le ulai nala dilai, pema lido sinya lido hare, dapa di dawa sinya nale, di una di duka bide, pe chong dia ne pisi bali male. Di una di duka bida, bedo kakala nama chungyi lu yukta ima mle. Di una di duka bida, chungyi ya chungyi yong ajin gong di, nga inya ha bedo kakala nama tinshala wali mle. Una di ka badeza. Una di pichang ma badeza. Una di chuya ka badeza. Una di chuya yong yong ajin gong ma badeza. Una di dalam hati saya leja tidur jauh ini, no. Tapi saya tercecer ke, ni leja ni mula lalu je. Tapi saya di dalam nyawa saya cakap cakap aku dah nama gay dua ribu. Dulu ni, elok. Tapi saya mesti lo tanda si gay aja. Tapi saya mesti lo ubi nabi tibi ni, buah ni, pisang ni seni aja. Tapi saya mesti lo ni bang bangwan ni lewi aja. Tapi saya mesti lo ni bulu ni kiri malu nyawa aja. Tapi saya di dalam nyanyi nyanyi di. Sādhīm jīgālā tīkvān chūnī jābābī. Mēmīmīlāra sālē jūdābī jābā. Ere, dīgū nādī dūgābī dā bēchāng dā mēn pīsībā līm lalū. Nau jāksū bīyān dvējīlā patū dvējā. Kāndāsādīyālū, kāndāsādīyālū, uyanāyādīyā. Tūpē uyanāyādīyā nītumē kāndāsādīyālū. Tūpē kāndāsādīyāmu ajā, unādīyā Kangkana dari amu apa desa? Dari bisya. Tengoknya dari cium dan unah demi cium mana cium mana? Dari cium unah demi cium mana apa desa? Dari niroda. Dari ada lulu cium mana? Dari cium ya ciumnya jangan wibawa nado mana cium mana lah? Zadi show ya cuci ngah cuci ngah wibatan ada muka badesa. Oh, zadi dia ko dah lama le, tu zadi jadi dah jangan mino. Tu zadi cerca ko, tu zadi teku an liban ni mula lalu je. Tu le secau jadi dah jangan apa. Secau ni tungsen napa mo. Tu zadi ni anu ni mana di tungsen ni cerca ko dah nama. Tapi mimi lomi dah apa. Lepas di kana zadi le, baca mami ya ni balim lo. Nau jauh topian dua itu betul dua ya. Kamu bawa kan dijuta kejalu, lalu ni kaya kan pilai luarai, wadi kan pilai luarai, menolak kan jalan dilai, jalan dilai pilai luaran lalu dah kaya ni, bahari je yang dijaga le. Karena bahari ya le, tuala ni bila karena dari jauh, karena dari jauh yang nape, karena dari uyan ni ada yang nape, pilih suri bila karena dari jauh we. Kanada ni jarang buat naya dia, tapi
จังสีนี่เปียรุละขันธ์5ธาตุนี่ยาบ่เว้ยขันธ์5ธาตุนี่ยาเปียรุละโหอะนะยะเตยะนี่ขันธ์5ธาตุนี่ยาโลขันธ์5ธาตุนี่ยาเนี่ยมีกันนี่ถ่าเหมี่ยวกันจาโลแต่ว่าถ่าเหมี่ยวกันจาละกามวะอาจารย์ขันธ์5ธาตุนี่ยาบ่อาจารย์อาจารย์ซาติกะบาเตซากามวะบ่อาปิเสียสาติกาดีเตกะละมะกันชุบซาเมซาติไม่ชอบมะล่ะชอบมะล่ะ การโชว์ดอกซาดิโชว์ซาดิโชว์หัวหน้าเบิกงโชว์ด้วยมูยิมนาจิไม่ได้เจียมมาบัวขันธ์5ธาตุนี่ไม่อ่ะบาดินะขันธ์5ธาตุนี่ไม่อ่ะบาดินะเนี่ยกามวะก็อาจารย์ขันธ์5ธาตุนี่มาอยู่อโจซาติกะบาดิซาโอเคครับอาจารย์กามวะก็บาดิซาโอเคครับกามวะอปิเสียสาติครับเดี๋ยวนี้มันการนี้โชว์ตัวเมซาติไม่ชอบมะล่ะชอบมะล่ะการโชว์ดอกซาดิโชว์มาก็บาดิซา ธรรมะบ่หนีรอดาหนีรอดาก่างแลลุลุชุบมะล่ะก่างแผ่ลุวิปัสสนาโดบ้านชุบมาละละไม่ใช่ครับก่างแผ่ลุวิปัสสนาอาตมุก็บาเตซาไม่ใช่ครับอาจารย์ว่าล่ะมะล่ะดิมาเลวะมาตะญูเด้เบเนาะโหนาเตชุบชินแลบาบาอะโดบ่มะเลยขานะชุบเนี่ยยุบเต็มหมดแล้วบาอะโดบ่มะเลย กุตุกังอกุตุกังอกุโนหอติกังဖြစ်ဖို့တယ်လက်ပါအလိုရမယ်အဲအပေလေးပါရောက်တည်တည်အကုသုကံနေပေါ့ဟိုနာဒီလို့ပဲမယ်ကုသုကံနေပေါ့အကုန်လုံးဖြတ်နေမှာမှာဒေါကာကြာမှာနောက်ကဒီကံနဲ့လဲဘာဖြစ်လို့များအထုဖြစ်နေပါလိမ့်မလို့နောက်ကြောင့်သုံးပြန်တွေးတယ်ဘယ်သူတွေရဥပါဒံဟိုကဆွဲလန်းဒီဟာဆွဲလန်းဟုတ်လားငါးပါးအယုံကာမုံတဲ့နဲ့ဆွဲလန်းနေတာကဥပါဒံကာမှုပါလား အဲ့တော့၆၀နှစ်ပါပဲဒိဋ္ဌိတရားတွေပေါ်နဲ့ဆွဲလန်းနာကဒိဋ္ဌုပါလားယုံညာနဲ့ခွေးကျင်နွားကျင်တဲ့အကျင့်သီလလွယ်မှာပေါ်ပြနေပေါ်နေဆွဲလန်းနေတာကသီလပါတုပါလားတက်္ကရိနှစ်ဆယ်တို့ပေါ်နဲ့ဆွဲလန်းနာကအတ္တဝါတုပါလားဥပါရနဲ့ဆွဲလန်းလေးကံနေထားမြောက်လေးလေးကံနေထားမြောက်လေးခန္ဓာသာတိယလေးလေးခန္ဓာသာတိတရားလေးဝေနာယတရားလေးလေးဥပါနာယတရားလေးသင်္ခန္ဓာသာတိယလို့ခန္ဓာသာတိရလေးနဲ
ဘာသေးသာဘုရားသေးသာပါဗျာအကြောင်းဥပါဒံကဘာသေးသာဘုရားသေးသာပါဗျာဥပါဒနာပစ္စယကာမဝါကာမဝါပိတသာတိဓာတိပိတသရမရဏဒုက္ခပရိဒေဝဒုက္ခဒါမနသဘာသာကံဘဝန္တိဟေဝမေတ္တကခေမရာကဒုက္ခကဏ္ဍသမုရိဟောတိသုဝလမှားလိုက်တာတောက်ချောက်ကြီးဒုက္ခတန်းသွားတယ်နော်တကယ်လည်းများဥပါဒံချုပ်သွားမယ်ကံနဲ့မချုပ်မလားချုပ်မလားဥပါဒံချုပ်လို့ကံချုပ်မှာကဘာသေးသာဥပါဒနာဏိရောဓဥပါဒံကလည်းအလိုလိုချုပ်မလားဥပါဒံချုပ်ရချုပ်ချောင်းအချင်းကဝိပဿနာတို့မှချုပ်မှာလားဥပါဒံချုပ်ရချုပ်ချောင်းအချင်းကဝိပဿနာအတုမှုကဘာသေးသာဟောဒါဘုရားကိုရမကြီးဘုရားပြောင်းတွေးတဲ့နေ့ခမဲကြီးတို့လည်းအရိယာပြောင်းတွေးတဲ့ဤတော်မိတာပါဘာသစ္စာမသိပါဘဲနဲ့မြည်သူတူတော်မှာအရိယာပြောင်းထုံးတာမကြီးပဲကိုကုသတ္တသီတော်သိနေကြပြီပါဗျာညာသိပြောင်းတော့ဆက်ပြီးတော့ကြိုးစားရအောင်ပါကိုအဲ့တော့စွဲလန်းတာလည်းခင်ဗျားတို့ဥပါဒနဲ့ခန္ဓာတွေနော်အဲ့တော့စွဲလန်းနေရတဲ့ကလည်းကိုရှာဝေစုဆောင်နေတာကိုစွဲလန်းမဟုတ်ကြီးတယ်ပဲကိုလုံငန်းကငန်းလည်းစွဲလန်းတာပဲကိုကိုလည်းစွဲလန်းတာပဲကိုနဲ့ပေါင်းတဲ့ဆက်စပ်တာဒါတွေများနေလဲဆွဲလာနာပဲဆွေရီမျိုးတွေနဲ့ဆွဲလာနာပဲအပေါင်းသင်းရောင်းခြင်းနဲ့ဆွဲလာနာပဲဒီလိုတွေပုထုဇဉ်ဆိုတော့ကအမနာအဆွဲပြင်းတဲ့ပုံကိုယ်တွေကိုအဆွဲပြင်းတော့ကံနေထမြောက်တော့လှုပ်နေမှာကံနေထမြောက်တော့ပေါ့အကံနေထမြောက်တော့ခန္ဓာပါတိရတာပေါ့ခန္ဓာသတိရတော့ဝိဟာနာသိရတာပေါ့ဒါကိုဆွဲလေတဲ့ညာဒီဥနာတိဖို့ကြီးတယ်ပဲဘယ်လိုမေးဒါပါဒါမို့ခန္ဓာကိုဆွဲလန်းတော့ဥပေးကိုဆွဲလန်းရရောက်တော့ပေါ့ခန္ဓာကိုဆွဲလန်းတော့နာဘေးကိုဆွဲလန်းရရောက်တာပေါ့ခန္ဓာကိုဆွဲလန်းတော့တေဘေးကိုလည်းဆွဲလန်းရရောက်တာပေါ့ဒါတို့ဒီအဆွဲမကုန်ကြလို့ဥဝိနေတတ်တာခံနေရတာအဆွဲမကုန်ကြလို့နာဘေးမျိုးစုံနဲ့ညင်ဆိုင်နေရတာအဆွဲမကုန်ကြလို့တေတွင်းကိုမျက်စုံထုတ်နေကြတာဒါလို့မိဒါပါဒါမို့ဥဘေးနာဘေးတေဘေးတွေကအမှန်လွတ်မြောက်ခြင်းကြပါမူကဆွဲလန်းဥပါဒံကုန်ဖန်းတယ်လို့မဖြစ်မနေအထုကမာဒါလို့မိဒါပါမနေ့ကကာမှုပါဏနဲ့ပတ်သက်ပြီးကလားလေဒီဥပမဆရာတော်ရဲ့လင်္ကာလေးရွတ်ဖတ်ပြီးတော့မှဟောမလို့အဲ့တော့အချိန်ကသိသွားတာနဲ့အအနေငယ်လေးတော့ပြောလိုက်ရအောင်နော်မြစ်တောင်တစ်ချက်နေရာလေးပြန်နေအသက်နေပါအနာများ၍ခေါမလူဖြစ်ဘူးချေလောင်စာမ
ဘုရားဘာပူဇော်သီးတဲ့နှုတ်ကိုဟုတ်လေနှုတ်တို့အထင်မျိုးနဲ့ခြေချိုဖွဲ့နှောင်းခုတိုင်အောင်ဒီပုတ်ကောင်းစင်းစင်းထွေးပေါ်ရင်ကိုနွန်းနွန်းစားနဲ့ငါးတဲ့ဘွဲ့တို့တင်းနေလာစမ်းယာယီပံကိုသူစံစင်းချင်းပြိမ့်မြင်ငယ်မိရင်အမှုရှိပါမူလီနေပြည်တော်ဝင်ဖုံလောင်းခြင်းကြောင့်ဘုရင်ဆိုင်နဲ့မမြင်နိုင်ပဲအပြန်စင်းငါတေးရရှာကရောင်းဝါရှွန့်ဆက်ပေါ်ရင်မက်သည်ဘိုးရဲ့ဘလူဘိုးအတူလင်းအဘူးရှင်ချင်းခန္ဓာအိမ်၌ပြင်းရင်ဆုရလင်မရ၍သူကဒုက္ခကြောင့်အဘော်ကြီးကိုအတ္တိရှိမြတ်ချမ်းသာပဲဟုအစွဲပြင်းထန်ဥပါဒါဖြင့်တန်တရာလုံးထုံရင်တုံ၍မဆုံးဟုနာသေးကြရှားသည်ငါငါရာကသွဲလို့ကိုကာမှုပါလုံးရာကလို့လည်းဆိုတယ်တဏှာလို့လည်းခေါ်တယ်ရာကလို့လည်းခေါ်တယ်လောဘလို့လည်းခေါ်တယ်နှစ်သက်တဲ့သဘောကြီးတော့တဏှာပေါ့လိုချင်တဲ့သဘောကြီးတော့လောဘပေါ့ဟိုတတ်မတတ်တဲ့သဘောကြီးတော့ရာကပေါ့တကယ်ကတော့လောဘတွေပါပဲဒီလိုလေကာမဂုဏ်တရားနဲ့တတ်မတော့ရာကတော့သုံးတော့ပေါ့ကာမဂုဏ်တရားလိုချင်တော့လိုချင်မယ်မို့တော့အဲလို့လောဘလို့သုံးတော့ပေါ့အဲနှစ်သက်တော့လေတဏှာလို့သုံးတော့ပေါ့တရားရရင်တော့သူတို့ကောင်းတရားသိကျင်တာတော့တက်ကျင်တော့ကြဆန္ဒလို့သုံးတယ်လိုချင်တိုင်းနဲ့လောဘလို့တရားကိုတရားသိမှတ်မထားရဘူးကောင်းတဲ့ဘက်မှာဆန္ဒအဲမဟုတ်တဲ့ဘက်ကျတော့လောဘလောဘနဲ့ဆန္ဒအဲ့လိုကွဲပြားပါသေးမိမိတို့တရားသူတရားမြတ်ရရင်တာကဆန္ဒဆန္ဒပြင်းပြမှာဆန္ဒပြင်းပြရင်ဆန္ဒဝတ်တော့ကိဏမကမ္မနတ္တိဆန္ဒပြင်းပြတဲ့ပုဂ္ဂိုလ်များလှုပ်တယ်များမအောင်မြင်နိုင်တဲ့မှုမရှိဘူးပေါ့ဘယ်လိုဒါမှမဟုတ်ဘုရားငယ်တုန်းကသင်ခဲ့ရတဲ့ဟိုယောက်ျားတကွန်လူကြီးချုံကမိုးစုံတမောကျဲကိုဆိုလိမလို့စရရာမြဲရန်ဒီဆိုတာအဲ့တော့ယောက်ျားအာသာနီများကဒီမိုးပေါ်မှာရှိတဲ့ကျဲဒီလက်တို့ကိုငါတကယ်လူကြီးလို့ဆုလိရောက်ကိုရရမှာစိတ်ထားအလောက်ထံပြင်ပြကြတာဆန္ဒတွေကသူတို့ဖျားအလောင်းကြီးများတကားဆန္ဒပြင်ပြလိုက်တာဘလောက်ထံပြင်ပြတယ်လဲဆိုရင်အဲ့တော့ဖျားဖြစ်မှာတတ်တော်ရဲ့ကဲတဲ့နေမှာကိုတတ္တဝကေတ္တနနဲ့ဘုရားဖြစ်ဖို့ဆိုလို့ရင်ဒီစက်ကြော်လာအနာကြီးနဲ့များမိကြီးပင်လေကြီးလောလောဘူးတဲ့မိကြီးပင်လေကြီးအဲ့တော့တောက်တော့နေပါသေးတဲ့ဒီစက်ကြော်လာအနာကြီးကဟိုကစက်ကြော်လာလေအနာကြီးကြောင့်ဒီဘုံမှာအရာမောက်ပြီးတော့မှလက်ပြကူသွားနေမှာမှမင်းဘုရားဖြစ်ပြီးတော့တတ္တဝကေတ္တနမင်းကုမေတဲ့အဲ့တော့သာနာပြင်ပြတာအဲ့တော့အဝိမဟာအဝိသိငိမ့်မှာကဘာပါလို့မင်းတောက်တဲ့လွတ်ရဲ့ကျွေးရဲ့မရှိခံရပါမှခံနိုင်ပါမှဖျားဖြစ်ပြီးတော့မှတတ်တော်တော်ကဲတင်နေမယ်ဆိုရင်ခံလိုက်မယ်တဲ့ဒီလိုလေအဲ့တော့ဖျားမလို့ရတယ်ဘာမှမရှိဘူးပေါ့အများကောင်းကျိုးတယ်ပေါ့ပရဟိတသမားတွေကဖျားတကယ်စံပြပုဂ္ဂိုလ်ကြီးပဲဖျားကိုမင်းတို့ဘယ်သူမှပရဟိတမလုပ်နိုင်ဘူးပရဟိတလို့ရင်အတ္တဟိတအရင်ဖျားပြောင်းကြိုးစားရသေးတာဟိုဖျားဆိုတော့ကဟိုဖျားတသူဖျားတသူဂူတလုံးတော့အကူကခံရလို့မောရင်ကြွားရင်လို့မောရင်မောက်ရင်လို့ကြွားရင်ဝါရင်လို့ဖះပြောင်းကြိုးစားတာမှမဟုတ်တာကိုဖះမဖြစ်ဘဲနဲ့မတကယ်တင်နိုင်မှုပေါ့အဲ့တော့ကဲတင်ရင်တော့လက်ဒါဖះပြောင်းကြိုးစားတာပေါ့အဲ့တော့နေရာတကာအတုမရှိအောင်ကြိုးစားတာအဲ့တကိုးနဲ့နှိမ့်သိနေကိုနှိမ့်နေရတာပဲဒီလိုတွေဝါရနဲ့နှိမ့်သိနေရတာပဲဖះဆိုတော့ကဘယ်သူမှသူ့ကိုပြန်လို့မရအောင်ဘယ်သူမှမပြန်ရအောင်အကုန်လုံးမှာအနိုင်ယူနိုင်လို့အကုန်လုံးကျိုးစားထားတာကိုဘယ်စုံကျိုးစားတာကိုတော့ကျေးဇူးတော်ကလည်းကြီးလိုက်တာအနန္တပေါ့ဂုံတော်ကလည်းကြီးလိုက်တာအနန္တပေါ့ဒီလိုတွေသူတို့တကုတော်အနန္တတွေဂုံတော်အနန္တတွေညာတော်အနန္တတွေအဲ့တော့ဒီအနန္တတွေ ਨੇ သူတို့ဂုံတွေပြည့်စုံတယ်ဘုရားရဲ့အာနိသင်တွေဒီအာနိသင်တွေဟောကြားဆုံးမထားတဲ့တရားဓမ္မတွေခမည်းကျွတို့တပည့်သားမိဖြစ်နေနာယူမှာသာနေကြရတာဒီလိုတွေတာမန်လေးအရင်နေမဟုတ်ဘူးဖျားကိုယ်ရမင်းဖျားပြောင်းကျိုးသာတာမန်နဲ့ရင်းနေမှုအမတန်ဆန္ဒပြင်းပြစွာနဲ့သူမတူးတဲ့ပါရမီတွေအပြာရူစပါအပြာသုံးစစီဖြည့်စည်းမှုပြီးတကားလားစုံကြီးငါးပါးတွေမြတ်စဉ်းစားကြည့်တာခမဲကျူတို့စိတ်မှမကူရဲဘူးကျင်းတန်စီးပဥ္စာရကျင်းတန်အကုန်လုံးစုံကြဲစီနဲ့နဲ့လေးမှမငဲ့မကွက်ဘူးချူတဲ့ငွေတဲ့တွေမြတ်ကြိုက်တဲ့လူယူတော့တကားဖွင့်ပြပါတကားတဲ့ဖွင့်ထုတ်ဖွင့်ပြစ်ထားကြတာနောက်လှက်ကုန်မကျူခေါက်ကားနဲ့ဆင့်ချသွားတာအဲ့တော့ကိုစဉ်းစားကိုချင်းစာကြီးပေါ့ကိုဆိုရင်သူ့နေရာမှာကိုတော့ဆိုရင်ဘယ်လိုဖြစ်မလဲပေါ့ဒီလူတွေဝေဖန်ကြည့်ရတယ်တော့မရဘူးလားမာကန်တော်ဆရာတော်ဘယ်ရလိုက်လို့မမီဘူးလိုက်လို့မမီဘူးတဲ့ဒီလူလိုက်လိုက်ကြည့်တယ်လိုက်လို့ကမမီဘူးတဲ့လိုက်မယ်မင်းတော်ကြိုးစားနိုင်လို့လေဖျားဖြစ်သွားတာကိုနောက်ကနန်းတော်အိမ်တော်လည်းစွန့်တာရွှေနန်းလို့ကြီးစွန့်တာဒီလူတွေအဲ့တော့မင်းစည်းသိင်ကိုမမောပြီးကြတာဒါကြီးကိုတွေ့ထားမနေဘူးဒီလူတွေအဲ့တော့တော်ထက်ပြည်လာတရားဓမ္မတွေအထုနေမှာလေဘုရားဖြစ်ကြောင်းအကျင့်တွေက
အဲထားမြောက်ပါရမီကမြောက်တာကိုအဲ့လိုရွှေနှန်းလို့တွန့်သွားတာပဲဘယ်မင်းသမီးမှဘယ်မိဘမှဆိုတဲ့တောင်းမှတိုးချိုးလို့ငွေကြီးချက်မှလည်းဘယ်တိုင်းသူပြည်သားမှတောင်းမှလို့လက်မခံတော့ဘူးဒီလိုတွေထိုးပြီးသားသရွေးပေါက်ကိုမြန်းမြူရထုံးတာမရှိတဲ့ကဲ့သို့မုတ်တဆာကစေရနာလို့ခေါ်တယ်လွတ်လွတ်စွန့်ချွတ်စွန့်လူတာပေါ့ဒီလိုတွေနောက်ကပါရမီများစွန့်လူခဲ့ရတာကြီးပဲတဘွားတလေးလေးမှစွန့်လူတာမဟုတ်ဘူးဘဝမချကဘာမချဘေကဘာမတော်သားမရမစွန့်လို့စွန့်လူတာမပါပါဘူးပြောစရာမရှိဘူးဘေဘဝမတော်သားမရမစွန့်လို့စွန့်စွန့်လူတာမရှိပါဘူးအဲ့လိုလည်းပြောစရာမရှိဘူးကဘာမချဘဝမချဒီလိုလေးကိုကျင့်စာကြီးကိုကျင့်စာကြီးမှာဘုရားကိုယ်တော်မြတ်ကြီးတားချင်ညိုစရာကောင်းတာဒါမှမဟုတ်အမရဘုရားမာကန်တော်ဆရာတော်ဘေးကြီးဘုရားပြည့်မှာဗုဒ္ဓံတရဏံကိစ္စာမိအဲ့တော့ချင်ညိုတာမဟုတ်ဘူးတဲ့အလောင်းတော်ဘဝနဲ့ချင်ညိုလာပြီတဲ့ချင်ညိုစရာဒီဘက်ချင်ညိုစရာဒီဘက်ကိုစိတ်ထားလက်မွန်များလေတာမသူတော်စိတ်နင်းနေမှာမမွေးဘူးသူတော်ကောင်းစိတ်ကအပြည့်မတရားစိတ်နင်းနေမှာမမွေးဘူးဘယ်လိုတွေအဲ့တော့ဘုရားနဲ့အမနာအလှမ်းဝေးနေတဲ့ပါရမီနုသင်္ခါကာလတော်မှာအဲ့လိုစိတ်ထားတာမွန်များလာခဲ့တာမသူတော်စိတ်တစ်ခါမှမမွေးဘူးသူတော်ကောင်းစိတ်ကြီးတယ်ပဲမတရားစိတ်တစ်ခါမှမမွေးဘူးတရားနဲ့ပြည့်ဝတဲ့စိတ်ထားကြီးတယ်ပဲဘယ်လိုသမမျှတာတာစိတ်ထားပိုင်ရှင်ပေါ့လေဘယ်လိုတွေအခုလောကကြီးမှာဖြစ်နေတဲ့နိုင်ရှင်ကြီးတည်းရင်ဖះကပလောက်ထောင်အားကြဖို့ကြည်ညိုဖို့ကျေးဇူးတင်ဖို့ကောင်းမလဲဆိုတာသူလူလေးသဘောပေါက်ကြသမှာအဲ့တော့သာနာဝတ်တော့ကိဉ္ဏမကမ္မန္တသတိသာနာတာပြင်းပြမလို့မရနိုင်မအောင်မြင်နိုင်တဲ့မှုမရှိဘူးဘို့သူလူလေးခင်ဗျားတို့အကုန်လုံးသူလူကောင်းလို့ဖြစ်ချင်ကြတဲ့ပုံကိုယ်ကြီးတွေပဲဒါဘုန်းတော်ဘာမှတန်တရားမရှိပါဘူးချွင်းချဲမဲ့အကျွင်းမဲ့ယုံကြည်ပြီးသားပါပဲသို့သောဘာဖြစ်လို့သူလူကောင်းပတ်နေတာလှမ်းဝင်နေကြသလဲသာနာသေးနှုံနေကြသလိုသာနာသေးနှုံတော့ဝိရိယနဲ့ညံ့နေသေးတာဘို့ဒီလိုဒီသန္ဓေတင်းအဲ့တော့ပြင်ပြလို့ရင်ဝိရိယလည်းပြင်ပြလာတာပဲတော့ဝိရိယကအရင်ပြလို့ရမယ်တရားရှင်မှမှန်ပါသေးမရနဲ့ငားမလို့အသက်ပြည့်သေးသေးတော့သူလူကျိုးစားမှာဟိုစားတဲ့ဥပမပြတော့တော့ဓာတ်လုံးထုတ်တဲ့ဖိုလ်သမားလုံသမားများလို့ပေါ့ဒီဓာတ်လုံးထုတ်တယ်လို့သူတားလို့ဘာဖြစ်တော့မှလို့ဘာဖြစ်တော့စားလေဒီစိတ်ပွားလေဒီစိတ်အဲ့လေဒီစိတ်ကိုဒီကမသိမလို့ဆွဲပြလာနံဖြစ်တာကိုတခြားဘာတခြားလုံငန်းနဲ့ကိုင်းရနေပမတ်သူဟိုစိတ်ဝင်စားဘောဒီသူဒီခုတဲ့ပဲစိတ်ဝင်စားနေသလိုဒီမှာလည်းမတူသွားလဲတရားသိစားလဲတရားသိနေလဲတရားသိစစင်းစားတော့လဲတရားသိဒီလိုလိုနဲ့ကျွန်တော်ကြိုးစားမယ်ဆိုလို့ချင်းမအောင်မြင်နိုင်ရှိပါမလားဘောဒီလိုအောင်မြင်တဲ့ပုဂ္ဂိုလ်လည်းအဲ့လိုတွေကြူကြူစားစားလိုလိုလလအားထုတ်သွားကြတာကိုကြကိုကကြလိုလာတဲ့ဆန္ဒလည်းညော့နေသေးတာဘောအထုတဲ့ဝိရိယလည်းပြော့နေသေးတာမို့ဒီလိုလေးသာနာပြင်းပြမှာဝိရိယကတင်းကြလာတာဝိရိယတင်းကြမှာတတိယလည်းစွဲလာတာတတိစွဲမှလည်းတမာရီလည်းမြင်းလာတာတမာရီမြင်းမှလည်းညံကထက်မြက်လာတာဒီလိုလေးတွေကြိုးစားပေးကြပါအစွဲဆိုတော့ဘယ်အစွဲမှမကောင်းဘူးဒီလိုလေးတရား၌လူကြီးညံ့လို့စွဲလန်းတာကလွဲပြီကလားကြားတဲ့ကာမဂုဏ်အာရုံနဲ့စွဲလန်းနေလေကို့နင်းမုန်းမှုကြီးတယ်ပဲခုဒီမှာကမှကြိုးလို့တွေစွဲလန်းမှကလို့ဟုတ်ကဲ့လူပြည့်လူပါရရတယ်ပြောရင်တော့ဒါမနှုတ်သက်တဲ့ဘောကဒုလဘနဲ့ပြောတော့အကောင့်လူပဲပြောမှာပေါ့သူ့တော့အိုဘီနေတဲ့ခံနေရပြီနာဘီရက်စက်မှမလဲရင်ဆိုင်နေရပြီတည်ပြီးမှလမ်းစမောလဲတွေ့တော့နေရပြီပူပန်နေရပြီမတရားမဲ့ခံနိုင်မှမဟုတ်တာကိုဒီလိုလေစိုးစွားပဲဘုန်းကြီးဒီတရားမဲ့တကယ်တော့ကတက်တော့90နဲ့89နှစ်ရှိပြီတဲ့ဘုန်းကြီးနဲ့လူဘွားတော့ကသခန်းတူတူဝင်မှုတယ်တဲ့နေရာတွေပါတယ်သူကအတိကြပြောတော့ဘုန်းကြီးလည်းအဲမမှတ်မိလို့တာကိုဟုတ်တော့ဟုတ်နေတာကိုမဟုတ်ဘူးမြို့တော့ပိုင်းကြက်ပြင်ဟိုမြို့မှာသာတိပေါ့လေခုရဟန်းဝါဆေဝါရပြီတဲ့အသက်က89နှစ်တဲ့ဘယ်လိုလေးအဲနောက်ရနောက်ရတရားလာတော့နာကြအာထုကပြူပါတဲ့သူကရဟန်းနေလက်မခံအောင်မိတယ်မဟုတ်ပါဘူးလို့မလာကြလို့ပါလို့အဲမြည်သူမဆိုအယုတ်လာမြန်မရွေးရဟန်းတော့သီလရှင်တာအကုန်လုံးလာပြတော့나자အထုတ်နေမှာလေလို့ဟိုတကားမကြီးဒါမရှိပါလို့ဘာဘသူမှပြိပင်တာစီတားမြစ်ထားတာမရှိပါဘူးလို့ရှောက်လိုက်ရတယ်ဒီလိုလေးတွေအဲ့တော့တရားကတော့မလိုလားလို့မရဘူးပေါ့တရားလိုလားတဲ့အစိုးရကတော့ဒါထားကြမှာပေါ့ခန္ဓာကြီးကတည်လွယ်ပြက်လွယ်ခန္ဓာကြီးတောင်းအထိမခံရွှေပကံဆိုပြီးတကယ်ဆိုပဲဘယ်တစ်ခုမှသူကရင်ဆိုင်လို့မရဲဘူးပေါ့ရုပ်ခန္ဓာကြီးလည်းမတူထစ်ကနေဆိုပေါက်လိုက်မယ်ပြေးလိုက်မယ်ကွဲလိုက်မယ်ရှလိုက်မယ်ပြေးလိုက်မယ်ဘယ်လိုဒီအဲ့တော့နာခံရမတူဖြတ်ကနေဆိုပြက်လိုက်မယ်စီးလိုက်မယ်တခါလဲကျိုးလိုက်မယ်ပဲ့လိုက်မယ်ဒီလိုတွေကို
ဲ့လိုပြက်လွယ်စီးလွယ်ကျိုးလွယ်ပဲ့လွယ်တဲ့ယုံနာခန္ဓာကြီးကိုငါသူတို့ဘာယောက်ျားမင်းမပုဂ္ဂတ္တဝါပြလှုပ်ပြီးတကားလားလူလောကထဲမှာကျင်လဲနေရတာကိုဒီလိုတွေအခုမှဆင်းရဲလို့အပင်လို့တဲ့တရားလေးနဲ့တွေ့သေးလို့တောတော်သေးတာပေါ့ဒီလိုတွေဒါဖရာယေຊုကြီးတော်ရမုတ်ဆရာတော်ဖရာယေຊုအကုန်လုံးသာနာမထေကြီးတွေသာနာတော်မထေကြီးတွေသာနာတော်လက်ဆင့်ကတည်ဖို့လာတဲ့သူတော်ကောင်းတွေဆင်ဆရာအကုန်လုံးယေຊုရှင်တွေပေါ့ဒီလိုတွေသူတို့ယေຊုကြောင့်ပေါ့သူတော်ကောင်းမျိုးဆက်မပြတ်အဲ့တော့ပြတ်တော့မသွားပါသေးရင်ကသူတော်ကောင်းနိုင်ရင်အထင်ရှားခမည်းလက်ထက်ရအောင်အဲအမွေအနှစ်ဖြစ်နေကြံကြံရှိနေတာပေါ့လူလူတွေဘောပေါက်ထားပါဒါဖြင့်မြက်တောင်တစ်ချက်လေးရတဲ့ပြည့်နဲ့အတင်နေပါအနာများပြီးခေါမလူဖြစ်ပူရှိတောင်းစားအဲ့တော့တည်လွယ်ပြည့်လွယ်နော်ကိုယ်တော်လည်းမဆန်းငယ်ဆန်းတော်လည်းမကိုယ်ခင်လူလူတွေအဲ့တော့ဘသူမှယုံနံခံနိုင်လို့ရလာလို့ရှင်တော့အတည်လို့တဲ့ပုံကတယောက်မှမရှိကောင်းမဲ့ကိုတနည်းနည်းတော့သိကြမှာပေါ့တမျိုးမျိုးနဲ့တော့သိကြမှာပေါ့သို့တော့မတည်ခင်နဲ့မှအတည်လို့တဲ့တရားတွေမတည်တရားတွေဝါအောင်အထုတ်ဖို့တော့လို့နေပြီအရင်ကပြောတယ်ကြည်သာဖရာဘူးပြောပါပါဖရာဘူးတော့ဓာတ်ပုံတွေပါရိုက်ဟီလာဝါရသာသာကတော့ခွန်းနဲ့ပြန်လာကြတာကကြောက်တဲ့ထိုးကြောက်တော့ဆန်ကားရောက်တော့ပွေးချင်းပြီးချွတ်တော့သေးကုန်ကြတာဖာတရားမှလည်းသိသွားမှာမဟုတ်ဘူးအမှန်နဲ့နာတယ်ဒီလိုလေးအဲ့တော့တခြားဘာယောဂမှမရှိလို့ကျမ်းမာလို့ပဲပြောပါပါဖရာဘူးသွားကြတာပဲဒါပေမဲ့ခန္ဓာကြီးစိတ်ကမြည်တော့အခုနေရကိုရကိုရကိုကိုရကိုဒေတာတော့ပြန်မရောက်တော့ဘူးပေါ့တယ်လို့ဒီရှိုးအနောက်မြောင်းလားခရောင်းကြီးရွာကတော့လားရွာကြီးပါပဲအဲရွာကားသမားဆိုတော့လေလမ်းကျွမ်းကျင်မှုလဲနားမအောင်နေမှာပေါ့လေနောက်တောင်ပေါ်လမ်းလည်းဖြစ်တယ်အကွေးကောက်လည်းများတယ်အရှင်းတက်ကလည်းမတ်ဆောက်တယ်ဆိုတော့အဲနည်းနည်းလေးမစင်ကျင်တာလည်းပါမှာပေါ့အရှိန်လေးနည်းနည်းပါတာလည်းပါမှာပေါ့ဒီလိုဒီနောက်ကိုယောက်ဓာန်ရရတယ်မှာသုံးယောက်ကစိတ်မချရဘူးတဲ့စိုးရင်းရတယ်တဲ့ဒီလိုဒီအဲ့တော့ခမကြီးတို့အကျိုးပေးရလဲဘယ်လိုလာအောင်မမတည်ဘူးဘုရားမမတည်ဘူးဒီခန္ဓာကြီးကိုစိတ်ချပြီးကြလားသူတော်ကောင်းကြီးမှနှောင့်နှင်းတယ်လို့မတော်ဘူးပေါ့ဒီလိုတွေသူတော်ကောင်းကြီးမှအပြည့်လောအထုတ်နိုင်မှာမှအဲ့တော့ကြိုက်တဲ့ချိန်သေးွားအဆူပြီးကြလားတည်မင်းနဲ့စိန်ခေါ်ပြီးကြလားညံကအဲ့ဒီညံကိုပိုင်ထားဖို့လိုတယ်မြတ်တောင်တစ်ချက်လေးရတဲ့ပြန်နဲ့အသင်နေပါအနာများ၍ခေါမလူဖြစ်ဘူးရှိလောင်းသာရှက်ရှက်ပါပါလေးရလာကြတဲ့ခန္ဓာနော်လွယ်လူကူရလာတော့မအောင်မေပါနဲ့အပေလေးပါကခုံတက်လာခဲ့တဲ့ပုံကူတွေကိုဘောဘောတန်တရာကပြုခဲ့ကြတဲ့ဒါနကုသိုလ်တွေဘောဘောတန်တရာကဆောက်တည်ခဲ့ကြတဲ့သီလကုသိုလ်တွေဒီဒါနကုသိုလ်သီလကုသိုလ်အားပြုပြီကလားအကုသိုလ်ကအကျိုးပဲကုန်ခန်းတာကုန်ခန်းကာသပြုတဲ့အခါကုသိုလ်အကျိုးပဲခွင့်သားလာတဲ့အခါအဲ့တော့အပေလေးပါးကလည်းလူပြည်ကိုခုံတက်လာခဲ့ကြတာလူပြည်ရောက်လာတော့လည်းဗုဒ္ဓဘာသာမျိုးစေ့နယ်စေ့ကဖြစ်လိုက်ကြသည်ဖျားဆုံးမှမကင်းတဲ့သာနာတွင်ကလည်းအကျုံကျုံလိုက်ကြသည်တဘွားတခါနာတဲ့နဲ့ကြွတန်းဝင်တဲ့သစ္စာတည်းဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပ္ပန္နိတရားမှာလည်းမြူဝဲမှုမှန်နေကြသေးမိမိတို့တည်းတရား၌သိခြင်းသည်တတ်ခြင်းသည်ရခြင်းသည်လိုခြင်းသည်တတ်တာတည်းနဲ့ပြည့်စုံလိုက်ကြသေးသူတို့အကြောင်းကောင်းတွေပြည့်စုံညီညွတ်တဲ့ဘဝဆိုတာကဟိုဘဝမပြောပါနဲ့ကဘာအသင်္ချေနာနာမှာတော့မှဒီခြင်းဒီတစ်ခါပဲကြုံမှုတယ်ဆုံးမှုတယ်လို့ယုံကြည်ပြီးကြလားကြိုးစားကြပါမြတ်တောင်တစ်ချက်လေးရတဲ့ပြည့်နဲ့အသင်နေပါအနာမြ၍ခေါမလူဖြစ်ပူကြီးတောင်းစားဘိဒရံတွေဘိဒအန္တရာယ်တမျိုးဣဇ္ဇတအန္တရာယ်တမျိုးဣဇ္ဇတအန္တရာယ်တော့ယုံနာခန္ဓာကြီးဟာယောဂမျိုးဆိုအကုန်လုံးခိုးလုံးရာကြီးကိုတော့ယောဂအူကြီးလို့လည်းဆိုနိုင်မှာပေါ့ရောဂါတော့လို့အာဘာဒတော့လို့ဂန္ဓာတော့လို့တိုးလေးတယ်မှန်ပါဒီအနာယောဂနဲ့ပတ်သက်ပြီးလားအများကြီးတက်ခေါ်တာလားဒါပျက်စီးရပျက်စီးကြောင်းနေပေါ့ဒီလိုဒီနာခန္ဓာဆိုလည်းမလို့အပယ်လေးပါဆွဲချလိုက်မယ်အပယ်လေးပါဆွဲချလိုက်မယ်လေဒီလိုဒီဘာကြောင့်လဲဆိုတော့ကိလေသာတွေမွေးမြူတဲ့နာခံတာကိုအတုပတ်တွေတွင်တွင်ထွက်ရုပ်ခန္ဓာကိုဒီရုပ်ခန္ဓာနာခံတော့ပုဂ္ဂိုလ်သတ္တဝါလုံးညာခမဲကျုပ်တွေကဘယ်လိုလုပ်ပြီးတော့စေအေးလေးနဲ့နာနာနဲ့နေအထုလို့ဖြစ်နိုင်မယ်လေအပြည့်လို့အထုရမှာတော့ကြည့်လို့ရင်ဆရာတော်ဘေးရေးလိုက်ပြပြကလေးအထုပါပြပြကလေးတော့ပြခြင်းမကြမ်းတော့မှဆိုလို့ဘလူလေးတိုက်တွန်းတော့မူသွားလိုက်တာမြက်တောင်တစ်ချက်လေးရတဲ့ပြက်နဲ့အသေးနေပါအနာမြ၍ခေါမလူဖြစ်ပူရှိလောင်းစားပြပါဘူးချုပ်စီစဉ်တော့ကိုလူစည်းတယ်လူစည်းတယ်ဆိုတာဩနာတဲ့နဲ့ဒုံတွဲပြေကလားအဲပြက်ပွဲတွေနဲ့ဒုံပွဲနဲ့နော်ရံသူငါးပါးပဲနဲ့ဆက်ဆံနေသေးလူစည်းတယ်လူစည်းတယ်ဆိုတော့ကျွန်တော်ကနေဝင်ချိုးမနေပါနဲ့ဥပိ္ပိနှိမ့်သက်ရင်ဥပိ္ပိနှိမ့်တဲ့ခန္ဓာရရင်နဲ့စည်သိင်းလို့သမုတ်ရတာပါနာဘိရက်သက်မှာကိုရင်ဆိုင်နေရတဲ့စည်သိင်းလို့သမုတ်ရတာပါတေရသင်းချက်မဆုံးတဲ့ဒိုင်းတိုင်းပြေနေရင်လည်းလူစည်သိင်းလို့သမုတ်ရတာပါလွတ်လွတ်လပ်လပ်အေးလေးလေး
အန်နဲ့ကင်းပြီးကလာခံစားတဲ့စီသိန်းတို့အယူမမလိုက်ကြပါနဲ့ဒီလိုလေအန်နဲ့မကင်းဘေးမရှင်းတဲ့တည်တွင်းနဲ့တွောနေတဲ့စီသိန်းခံစားနေရတာပါစီသိန်းတို့သမုတ်ပြီးကခံစားနေကြတာပါအဲ့တော့အသေးလို့အနေလို့အဝလို့အနာလို့ပြီးကလာကြောက်ရမယ်လွတ်လွတ်ကျွတ်ကျွတ်ခံစားတဲ့စီသိန်းမျိုးလို့အယူမရှိကြပါနဲ့ဒီလိုစီသိန်းခံစားရင်းနဲ့ပဲအဲ့တော့ပြုံးရင်းပါရင်းနဲ့ပဲဘောကနေကုန်ချုပ်သွားတော့ဘာအရသာရှိဦးမတယ်လေပြပါဘူးယုစီတဲ့နှုတ်ကိုဟုတ်လေနှုတ်အထင်မျိုးနဲ့ခြေချုပ်ဖွားနှံခုတယ်အောင်ဒီအဲတဏှာရာကနဲ့ဒီစီအနှုတ်ဖွဲလေးတွေကိုစွဲလန့်လာကြတော့ရည်ရွယ်ပြီးကလာဖွဲ့ဆူထားတယ်လို့အောင်မိထားပါမြက်တောင်တစ်ချက်လေးရတဲ့ပြက်နဲ့အသည်နေပါအနာများပြီးခေါမလူဖြစ်ပူချစ်လောင်းသာပြပါဘူးယုစီတဲ့နှုတ်ကိုတော့ကပြပါလို့နဲ့ရော့ထွေးနေတဲ့ဒီစီအနှုတ်ဖွဲလေးတွေအသေးဖွဲလေးတွေကိုအဟုတ်ကြီးထင်ပြီးကလာအဲ့တော့ဥပါဒဏ်နဲ့စွဲလန့်မှကြကြလို့အဲ့တော့ကံနေထားမြလှုပ်လို့မြအကံနေထားမြကံနေထားမြတော့ခန္ဓာသတိယခန္ဓာသတိယတော့ဩယနာယတရားတို့တွေဒါပေမဲ့မိမိတို့စွဲလန်းနေတဲ့မြသည်ဥဘုနာဘုသေဖို့ရည်တယ်ပဲတို့လေးသဘောပေါက်တာပါဗျာပါဘုရုပ်စီတဲ့နှုတ်ကိုဟုတ်လေနင်းတို့အထင်မျိုးနဲ့ချေချိုဖွဲ့နှောင်းခုတိုင်အောင်ဒီပုတ်ကောင်စင်စင်ထူပဲရင်ဟိုနင်းနင်းသားနဲ့ငါးတပွဲဆိုတင့်နေလာကန်ယာကြီးပန်းဟိုသူသာသင်ချင်းပိတ်မြင်မြင်ကဲအဲ့တော့ပါတို့ငါတို့ဆိုတာတွေကအမှန်တော့အပု္ပ္ပတ်မျိုးတွေအညီအဟောက်မျိုးတွေသို့သောစနစ်တို့စတို့စီတို့ကြက်တို့ဂျင်းတို့ဟိုဒီလိုတွေဟိုပြုတ်ပြင်လိုက်တော့လေမွန်မြတ်တဲ့အစာပေါက်တွေဖြစ်ကုန်များတာကိုအဲ့ဒီဥပမာအတိုင်းပါပဲတဲ့ဒီယုံနာခန္ဓာကြီးရယ်အမှန်တော့ဟိုရုပ်ခန္ဓာကြီးရယ်အပု္ပ္ပတ်မျိုးပါပဲနာခန္ဓာအညီကြည့်တွေနဲ့ရုပ်တွေနဲ့မျိုးပါပဲတော့အမှန်တန်ပြုတ်ပြင်နိုင်လို့တင့်နေတရားမျိုးချော့တရားမျိုးနှာတရားမျိုးတလူတွေဟန်ဆောင်နိုင်ွယ်လေးတွေရရသေးတာကိုအမှန်တော့ခင်ဗျားတို့မတင့်နဲ့မဖွဲရတဲ့သူဝင်နေတဲ့ခန္ဓာလို့သဘောပေါက်တာပါတင့်နေလာတဲ့ယာယီပန်းကိုယာယီကလေးပဲနော်အမြဲလို့မအောင်မရနဲ့တင့်နေလာတဲ့ယာယီပန်းကိုသူသာသိချင်းဘိတ်မမြင်ခဲ့မိရင်းဘူးရှိပါမူလीနေပြည်တော်ဝင်ဖုံလာခြင်းကြောင့်ဘူးဝင်ဆိုင်သမမြင်ဆိုင်မမြင်နိုင်ပဲအပြန်စင်းငါတေချာရှာသာရောင်ဝါရှင်ဆက်ပေါ်ရမဲ့ဒီဘုရားဘလူဘို့အတူလင်းဘောဖလားလေးတွေများကြီးသားမိတဲ့တို့လိုက်ကြတာလေအဲ့တော့မိတဲ့တို့တော့ဘာဖြစ်လဲမိလောင်ခံလဲကြွန့်ပြီးရတော့တေဘောဝင်ပြသကြတာဗောတို့တွေဘာဖြစ်လို့တို့ရတော့အယောင်ဝါလေးကိုမဲ့မိုးနေရတာကိုတို့တွေအယောင်ဝါမဲ့မိုးတို့တဲ့ပူဖလားမျိုးကိုချိုးနေပြီးပြသကြပြီးတကယ်ဆိုတော့ပူဖလားမျိုးမိကိုတို့ကိုချိုးနေလာပြီးပူဖလားမျိုးမိကိုတို့ကိုချိုးနေလာပြီးခမည်းတို့ဒီဆောင်ပုံလေးတော့အကုန်လုံးလူတိုင်းတို့တတ်သိနားလဲနေကြတာပဲကိုယ်လည်းမထူဘောအဘူရှင်ချင်းခန္ဓာအိမ်နဲ့ပြင်ရှင်သူကြလင်းမရ၍ဒုက္ခကြောင့်များအပေါ်ယူဒီခန္ဓာကိုကြအမှန်တော့အေးတက်အပိတ်အေးတက်တဲ့သူဝိနေခန္ဓာမဟုတ်ပါဘူးအဘူလောင်ခန္ဓာရတဲ့ခန္ဓာကြီးပါပေါ့ယုံကိလေသာတွေကလောင်မီတွေယုံနာခန္ဓာကလောင်သာတွေလောင်မီနဲ့လောင်သာတွဲဆက်တဲ့ခန္ဓာကြီးဘယ်လိုမျိုးလဲအေးများတဲ့သဘောဖြစ်နိုင်မလဲဒီလိုသဘောပေါက်တာပါအဘူရှင်ချင်းခန္ဓာအိမ်နဲ့ပြင်ရှင်သူကြလင်းမရ၍ဒုက္ခကြောင့်များအပေါ်ယူဘေရောမှာခမကျိုးတို့ကဒီခန္ဓာကိုယူအေးမြတဲ့ခန္ဓာကြီးလို့အောင်မိကြကြတာကိုအမှန်တော့ငရေမိရလဲတောက်လောင်းနေတော့မှာပုရုသေဆိုတော့ငရေမိဟုံးတောက်နေတယ်ဝမ်းထဲမှာငရေမိဟုံးတောက်နေတဲ့ပုဂ္ဂိုလ်ကြီးတွေပဲတရားမင်းသိတဲ့ပြပါသေးပုရုသေဘယ်ကတိကမလွန်မြောက်သေးပါဘူးဟာငရေမိဝမ်းထဲမှာဟုံးတောက်နေအဘူကောင်းကြီးပါပဲမြမမင်းဖြစ်နေပါသေးဝမ်းထဲမှာငရေမိဟုံးတောက်နေအဘူကောင်းကြီးပါပဲလူမင်းနာမည်နဲ့ဖြစ်နေပါသေးငရေမိဝမ်းထဲမှာတောက်နေအဘူကောင်းနေပါပဲတော့ပုထုဇဉ်မှာကအေးကွက်မရှိသေးဘူးအောင်မိတာပါအပူလောင်ခန်းနေတဲ့အပူကောင်လေးလို့ယတိပြဆုံးပြည့်ချက်ချတာပါအဲ့တော့ပူပူလောင်လောင်နဲ့လူစည်းစင်လူစည်းစင်လို့ဘာမှမသိတဲ့လူတွေမြောက်ပေးတယ်နဲ့ခင်ဗျားတို့လည်းမြောက်စွာမြောက်စွာနဲ့ဒီလိုအဲ့တော့ခံစားဆံစားပြီးလာသူတို့ကောင်းရင်မှနှောင့်နှင်းနေမယ်ဆိုရင်ကိုပဲနင့်တာကြမှာပေါ့ဘလုံးမိတာပါဒါမှမဟုတ်အဓိပ္ပာယ်သေးတယ်လေးလေးနဲ့နဲ့အမှန်တပြီးပါလေနော်အပူရှင်ချင်းခန္ဓာအိမ်နဲ့ပြင်းချင်းစုကြလင်းမရ၍ဒုက္ခချောင်းမြေအပေါ်ယူဒုက္ခချောင်းမြေဆိုတော့ကမျက်လုံးချမ်းသာနားချမ်းသာနှာခေါင်ချမ်းသာလျှာချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာဒါလေးတွေအပေါ်ရန်လေးတွေပါအဲ့တော့ကိုယ်ရတဲ့ချမ်းသာခံစားနေတယ်ခန္ဓာရဲ့လမ်းစဉ်ကတော့အိုရနာရနာရကသေရွာကိုယ်ရတာအဲ့တော့စိတ်ချိုးလေးပါလေးနားထောင်နေတယ်ခန္ဓာရဲ့အိုရနာရနာရကသေရွာတို့လေကိုယ်ရတာမှုမွေးကြင်ကြင်နိုင်နိုင်လေးရှုရှိုက်နေတယ်ခန္ဓာရဲ့အိုရကနာရနာရကသေရွာလူတွေကိုရတာသာကောင်းသောဘွေတွေစတော့နေတယ်ခန္ဓာကြီးတော့ဝေယကနာယနာယကသေးရော
တကူရတာဟုတ်လားပြင်ဆင်ပြီးတော့မှအလှပြင်နေတယ်ကြော့ကြော့မောမောနဲ့ဝါလေးဝါလေးဒီအားလေးဝါလေးခံနိုင်ရတော့အိုရကနာရနာရကတေရွာကိုရတာတွေးတော့တယ်အကြံစီမျိုးစုံနဲ့တွေးတော့ပြီးတော့တွေးတော့လို့မပြီးနိုင်တာခံနိုင်ရလမ်းစဉ်ကတော့အိုရကနာရနာရကတေရွာဘယ်လိုလဲခန္ဓာကိုမျက်ခြေပြတ်လို့မသိတော့ဘူးပေါ့ခန္ဓာကိုမျက်ခြေပြတ်နေတော့နှိမ့်ခြေပြတ်အောင်ဖြတ်ပစ်ထားတာဖြတ်နေတာလေအဝိဇ္ဇာကိုဒီလိုနေဓာတ်တွေကိုဒီဥပိ္ပနာပိသေပိနဲ့ရောထွင်းတဲ့စိရိတ်သူတွေကတဏှာကလှည့်စားပြီးခါလာအဲ့တော့ပျော်ပါခိုင်းထားရတယ်တဏှာရဲ့လက်ချက်မိနေရတာကိုဒီလိုနေအဝိဇ္ဇာတွေတဏှာတို့ဆိုတော့ကမူလနဲ့ပြာဥဏတိရည်သောမြင့်တရားတွေပေါ့သံသရရည်သောမြင့်တရားတွေပေါ့ဒီလိုအပယ်လေးပါပြစ်ချတဲ့တရားစိုးတရားစိုးတွေပေါ့တရားရုပ်တွေပေါ့ဒီလိုမေးဒါပါအဲ့တော့ကိလေသာဆိုအပေါင်းနဲ့လုံကောင်းတဲ့မဟုတ်အမျိုးမဟုတ်ဘူးသူတို့ကောင်းညံနေတာပယ်ရှားပြရမှမျိုးတွေနှုတ်ကိလေသာကိုသစ္စာဖွဲ့ပါစေသမုဒယသစ္စာကိလေသာမှန်တဲ့သစ္စာဖွဲ့ပါစေသမုဒယသစ္စာသမုဒယသစ္စာဘာကိစ္စကြီးပဟာတဘပယ်ရမကိစ္စကြီးဘာကိစ္စကြီးပယ်ရမကိစ္စပယ်လို့လည်းဘယ်လိုလုပ်သွားပယ်မလဲဆိုခန္ဓာရဲ့ညာသိရအပြည့်မြင်မှသူ့ကိုပယ်ရပယ်ပြီးသားဖြစ်သွားမှာပေါ့သူတို့တွေဒါမှမဟုတ်ဒုက္ခသစ္စာကြီးပရိညာပရိညိတာဘသူတို့တွေပိုင်ချပြီးတဲ့ကလာနင်းနဲ့ဥစားကိုအောင်ကြိုးစားမယ်အခါဒီလိုလေအဲ့တော့ဒုက္ခသစ္စာပရိညာပိုင်ချပြီးရကလာဥသာကိုအောင်ကြိုးစားမယ်တရားတမှုတဲ့သစ္စာဘာဒါဘာပယ်ရှားမယ်သစ္စာနိရောဓတဲ့ချက်မျက်မှောက်ပြုမှာပဲဘာမှသူကဒုက္ခပေးတဲ့မျိုးမဟုတ်ပါဘူးဒုက္ခကအပြည့်ဝပေးတဲ့တရားလို့အောင်မိတာပါမြက်ကသစ္စာဘာဝေတာပါမြက်ကသစ္စာကမဖြစ်မနေပွားများမှန်သစ္စာဒီလိုလေဘယ်တော့ကြာကြာပွားမလို့ဘာဝိတာဘဝဒီကလာအကြည်ကြီးပွားမှာပေါ့အဲ့တော့အပယ်လေးပါနဲ့ဒေကံရှင်ကမပြတ်မချင်းအဲ့တော့ဦးနာအပယ်လေးပါဦးနာသည်မလို့မချင်းပုရုဇဉ်ကတိကမလို့မြောက်မချင်းဘယ်လိုဒီအဲ့တော့အရိယပတ်နဲ့မရောက်မချင်းပေါ့အဲ့တော့ပုရုဇဉ်ကတိကမလို့မြောက်မချင်းဆိုတော့ပုရုဇဉ်တော့ပုရုဇဉ်ဘဝနဲ့တန်ထရာလေးရတယ်လို့ကြောက်စရာကောင်းတာမရှိဘူးပေါ့တော့ဘုန်းကြီးဘာဝနာ40ဟောစဉ်ဟောကြားသုံးပါစဉ်ခါကလုံးကဟိုဥပရိသဆောင်းမူလေးတွေထုံထုတ်ပြီးကတော့သုံးပါကြတာပေါ့အပြစ်တကာဟူသမားတို့သည်ပုရုဇဉ်ဖြစ်ခြင်းနဲ့အကြောင်းချင်းရည်ကုန်၏အပြစ်တကာဟူသနာတို့သည်ပုရုသင်ဖြစ်ခြင်းနဲ့အကြောင်းချင်းရှိကုန်၏ပုရုသင်တို့ကမကျุလုံနေနဲ့အပြစ်ရလို့မှမရှိတာကိုဒီလိုလေးဒါမှလေရောက်ဖတော်ဒေဝရဘုရားကိုယ်တော်မြတ်ကြီးတက်တလုံးတေချောင်းချံပြင်မလာလားအဲ့တော့ရှင်းဆက်တဲ့တည်းရုပ်မလိုက်တာကြံထားလိုက်တာအပြင်မှာအကဲ့ရဲ့မစောကြအပြစ်တဲ့အကဲ့ရဲ့အဲ့တော့မစောလိုက်ကြနဲ့ဒီလိုဒေဝရရောက်ဖတော်ဒေဝရဘုရားကိုပြင်မရတဲ့ခိလေသာမျိုးတေချောင်းချံရတဲ့ခိလေသာမျိုးကိုယ်တန်တယ်မှာကျင်းမကျင်းကြမညာဝေဘာကြီးလေတော့ဘယ်လိုဖြစ်သွားလာမလဲအတူတူပဲဗောအတူတူပဲဗောပုရုသင်ဒေဝရဘာဖြစ်လို့မြင်မြူခမ်းလဲပုရုသင်ပြည့်တဲ့နာလေသေသမဏဘာဖြစ်လို့မြင်မြူခမ်းတယ်ထင်တယ်လဲပုရုသင်ပြည့်အတဲ့နာပုရုသင်ပြည့်တင်နာခမ်းမကျလို့လဲမြင်မြူခမ်းတဲ့ဘွားတွေမနေတော့မနေခဲ့ပါဘူးညမမြင်နိုင်ကြလို့တာကိုမဖြစ်ဘူးတဲ့ဘွားမရှိဘူးလို့ဘုရားဟောတာပို့ပို့လေးမဟုတ်ဘူးနော်ပါမန်လေးမဟုတ်ဘူးနော်မြေမြူပြီးကလာအဝိသိငိမှာမရှိမသာခံဘူးလားတဲ့ဘောပေါင်းနဲ့နေမှာမဟုတ်ပေဘူးဟောအပယ်လေးဘက်မှာမြင်နေအင်္ဂါသဘောအနေကြခဲ့ကြတဲ့ပုံကိုယ်တွေကိုဘယ်လိုဒီအဲ့တော့ပုရုသင်ကတိကမလို့မြောက်သေးလို့ရင်ပင်စံနံတဲ့ခံရင်လဲကျွလွန်နိုင်သေးတာပဲဒီဘွားလာမကျွလွန်တာကိုတန်တရာမဆုံးသေးလို့ဒီကလေးမဲ့ဆင်နေတန်းတီအောင်ခင်ဗျားတို့အကျိုးပေးနေမယ်ဆိုရင်အဖေလက်ကကြောင်မှာအမေလက်ကကြောင်မှာရန်လာတယ်မရှိလို့တတ်စရာမရှိဘောဖះလည်းမရှိလို့သွေးသိမ့်တရာပြုစရာမရှိဘောတန်ခါသိမ့်ခွဲတယ်အเจ้าမရှိတော့ဘူးပေါ့ဒီလိုလေးအဖေတတ်အမေတတ်တော့ဖြစ်ကြအောင်ပါတတ်တတ်ဖူးတဲ့ဘွားလည်းမနေခဲ့ဘူးပေါ့အဖေတတ်ဖူးတဲ့ဘွားလည်းမနေခဲ့ပါဘူးအမေတတ်ဖူးတဲ့ဘွားလည်းမနေခဲ့ပါဘူးဒီတဲ့ဘွားလေးမှာခင်ဗျားတို့ကဒီအလိုအတိမှန်နေရပြီကလားသူတော်ကောင်းတရားနဲ့ထိုက်တဲ့တဏ္ဍာသုံးသိနေကြလို့သူတော်ကောင်းအတိတွေသိပြီကလားသူတော်ကောင်းဖြစ်ဖို့ကြိုးစားခွင့်လေးတွေကျုံနေကြတဲ့ပုံကိုယ်တွေအဲ့တော့ပန့်နေမရောက်သေးလို့ရှိရင်ငါတို့ပုရုဇဉ်ဂတိနဲ့ဘွားနေကုန်ချုပ်ရင်ကိုအဲ့တော့ကိုကျိုးနဲ့တရားအကြောင်းတရားအများကြီးဟသုပိကလာကျူးကျူးစလာအထုတ်ကြပါပော့ပော်ရောလေးလုံမနေကြပါနဲ့ဒီလိုမိထားပါဘာကြောင့်လဲဆိုရင်ဟိုအပယ်လေးဘက်မှာခန္ဓာနဲ့ပိစတဲ့အာဟုသကံကျူးတွေအသင်ချင်းနဲ့တထိုးတစ်ပိုက်ကြီးနဲ့တပွတ်တစ်ပိုက်ကြီးနဲ့ပုရုသင်ကတိနဲ့ဘဝနေကုန်ချိုးသွားမယ်ဆိုရင်အပယ်လေးပါးပိစဝိနိပါတိကပဲစိတ်မေးရသေးဘူးနော်ဒီလိုလေးသဘောပေါက်ထားပါဘသူမှခင်ဗျားတို့ချီးကျူးတာမရှိသေးဘူးတပုဒ္ဒုသင်တို့ကလူပုဒ္ဒုသင်ယဟန်ပုဒ္ဒုသင်နတ်ပုဒ္ဒုသင်မြေမာပုဒ္ဒုသင်ဘေပုဒ္ဒုသင်မှာချီးကျူးရမရှိသေးဘူးအတူတူနဲ့အတူတူတွေကိုအတွင်းသားကအတူတူပဲပေါ့
ဘုန်းတော်ညာနေလေကိလေသာကုန်ခန်းတဲ့အသောကုန်ခန်းတဲ့လို့မအပ္ပုဘာပဲနေစဉ်သင်္ဃဝဋ္ဌာရာရှိတာပဲအတွင်းသာကိလေသာကစတတ်မတတ်နဲ့မဆိုင်ဘူးကိလေသာကစတတ်ရုံနဲ့ညော့သွားတဲ့မျိုးဘူးညော့သွားတဲ့မျိုးမဟုတ်ဘူးလူတန်းနေလို့ညော့သွားတဲ့မျိုးမဟုတ်ဘူးသီလတွေဆောက်တင်လို့ညော့သွားတဲ့မျိုးမဟုတ်ဘူးဒီလိုလေအဲ့တော့ဝိပဿနာညာနဲ့ခြေဖြတ်ပြန်မှာကြည်ပြတ်တဲ့မျိုးတွေဒီလိုလေအဲ့တော့အမင်းတပည့်တော်သီလတွေဆောက်တင်တဲ့အဘူလာဖရာလို့မေးကြရတော့ရှိတယ်ဗောကိရိတာဆိုတာဘက်ပေါင်းစုံခင်ဗျားတို့နှီးပေါင်းစုံနဲ့ပယ်ရှားနေရတာလေဘက်ပေါင်းစုံနှီးပေါင်းစုံနဲ့ပယ်ရှားနေရတာတော့ဖရာဆုံးမတွေကိုဟိုတတ်ထုချလိုက်ရင်တော့သီလရဲ့တမာတိရဲ့ပညာရဲ့သိခါသုံးမလန်းသိမို့သူတို့ဒီဝီနိပိတိကတော့ဝီနိပိတိကတော့ဘောင်းဓမ္မခါရဘောင်းနှစ်ပတ်တော်ကသီလအကျုံကတုတ်တတပိတိကတော့ဘောင်းဓမ္မခါရဘောင်းနှစ်ပတ်တော်ကပမာတိကျုံကအပြီးဒီမှာပိတိကတော့ဓမ္မခါရဘောင်း၄ဆောင်တော်ကပညာကျုံကသီလသမားတွေပညာသိက္ခာသုံးပါလမ်းစဉ်ဒီသိက္ခာသုံးပါဘဲကျုပ်ဖျားဘဲကျုပ်မျောကိုပြီဖျားကိုမျောဟောခဲ့ပါလေကိရိတာပယ်သာပယ်သေးခြင်းလို့ဘာပယ်သေးခြင်းလို့ဒီလိုလေအဲ့တော့သီလကကိလေသာပယ်ကြောင်းမှာဘလောက်ကျေးဇူးများလဲသိလူမမမတည့်တဲ့အသာရှောင်ရပြီးတဲ့ကဲသို့လူမမမတည့်တဲ့အသာရှောင်ရပြီးတဲ့ကဲသို့ရှောင်သေးတဲ့ဘွဲ့ကျေးဇူးများသည်အဲ့တော့ရှောင်သေးရှောင်တာအနာယောဂါမတိုးပွားဘူးဗောအဲ့တော့မရှောင်မရှားနဲ့အကုံစားနေလို့ယောဂတိုးပြီးကြလားကိုကျိုးနေကြမှာပေါ့ဘယ်လိုလဲဒါပေမဲ့သီလကကိလေသာပယ်ဖို့ရင်မှာကိလေသာအနာယောဂပြတ်ဖို့ရင်မှာဘလောက်ကျေးဇူးများရှောင်သေးတဲ့ပွဲဘလောက်ကျေးဇူးများရှောင်သေးတာပါအနာယောဂမတိုးပွားခြင်းကျေးဇူးများသည်တမာတိကလိမ့်သေးတဲ့ပွဲတမာတိကဘယ်လိုကျေးဇူးများကျေးဇူးပါပါလိမ့်သေးလေးတော့အနာယောဂတက်တာတာပေါ့အကိုက်ခဲအပြဟိုတက်တာတာပေါ့သူတို့ရှင်းရှင်းပြောက်ပါသလားဆိုရှင်းရှင်းတော့မပြောက်နိုင်ဘူးပေါ့ဝိပဿနာပညာကတောက်သေးတဲ့ဘွယ်ဝိပဿနာပညာဘယ်လိုကြည်သူများတောက်သေးတဲ့ဘွယ်တောက်သေးတော့ဗျကိလေသာအနာယောဂခွင်းလုံးကြပြောက်ပြီးဈင်းလုံးကြပြောက်ပြီးဒီလိုမိတာပါဒါပေမဲ့ကိလေသာအနာယောဂပြောက်ဝေခြင်းမှာသီလကဘယ်လိုကြည်သူများရှောင်သေးတဲ့ဘွယ်တမာတိကဘယ်လိုကြည်သူများလိမ့်သေးတဲ့ဘွယ်ဝိပဿနာပညာဘယ်လိုကြည်သူများတောက်သေးတဲ့ဘွယ်တွေ့လိမ့်သေးဦးလားလိမ့်ပါဟုတ်ပါလားအဲရှောင်းသေးကိုလည်းရှောင်းပါလိမ့်သေးကိုလည်းလိမ့်ပါတောက်သေးကိုအဓိကထားဂျိုးသားပါမပြောရပေးဘူးလားပြောပါဘူးဒီလိုဒီဓမ္မခင်ဗျားတို့ပုထုဇဉ်တွေကပုထုဇဉ်ကတည်းကလွန်မြောက်တဲ့နီးလန်းကဒီတနည်းလေးပဲရှိတယ်အများကြီးရှိတယ်လို့မအောင်မင်းနဲ့ဒီတနည်းလေးပဲရှိတယ်တော့ဘုရားကိုယ်တော်မြတ်ဣဂါယနောယံမိတ်ဝဲမေကောအယံမေကောဤမဲ့ခင်အကျင့်ဒီသာလင်ဣဂါယနောတကြောင်းဤနဲ့ပုထုဇဉ်ကတည်းကလွန်မြောက်နိုင်သည်ဥနာသစ်လောနေပေါ်မှာကအရောက်ပိုးသွားနိုင်သည်တကြောင်းနဲ့ပဲရှိတယ်တလုံးတည်းပဲရှိတယ်နော်ဒီလိုလေအဲ့ဒါပိရိကသုံးပုံချုပ်နေခမတွေ့ကြလို့အထုတ်နေတဲ့မှာအကုန်လုံးကျုံဝင်နေတာပဲပဋ္ဌာန်24ပိစေဒီဒီမှာကျုံဝင်နေတာပဲပရိသုမသဘောတရားဒီဒီမှာအကုန်ကျုံဝင်နေတာပဲဗောဓိပက္ခေ130ခုမှာအကုန်ကျုံဝင်နေတာပဲပိရိကသုံးပုံချုပ်နေတော့ဓမ္မကာရမောင်း8000လုံးဓမ္မကာရမောင်း8000လုံးချုပ်နေတော့ဗောဓိပက္ခေ139ပါဗောဓိပက္ခေ139ပါချုပ်တော့မြက်ကြီး7ပါမြက်ကြီး7ပါချုပ်တော့သီလသမားတွေပညာဒီလိုမိထားပါသမာကမ္မနာသမာသီသမာအာသီဝတ္တသမာဝါဒတို့ဒါသီလမဲ့ခင်နေဗောသမာဝါယမတို့သမာသတိတို့သမာသမာဓိတို့သမာဓိမဲ့ခင်ဗောသမာဓိခြင်းသမာသင်္ကပ္ပပညာမဲ့ခင်ဗောသီလသမာဓိပညာအကုန်ကျုံးဝင်နေလောမိထားပါတို့တရားဓမ္မအာထုတ်နေရင်ဒီပိဋကစာကိုအကျင့်နဲ့သိနေတယ်နဲ့တွူလိုက်တာတို့ဖရာလက်ကပါရမီရှင်ကြီးတွေယန္နာဖြစ်တဲ့နဲ့သာပါအကုန်တက်သွားတာသိနေတယ်စာမဟုတ်မဲ့ဖို့ကျေးဇူးကြောင့်မတက်သွားတဲ့စာတွေလုံးမေးဒါပါဒါမို့မပေါ်ကြသမှာနဲ့ပုထုဇဉ်ဂတိကိုခင်ဗျားတို့နှဝင်ချိုးတော့ပါရမနေကြသမှာနဲ့မနေ့ကပြောခဲ့ပြီလေပုထုဇဉ်ပုထုဇဉ်ကနာမည်မကောင်းတဲ့ပုဂ္ဂိုလ်တို့ပုထုဇဉ်လို့ခေါ်သည်ဘုရားရေသက်ကြတဲ့မှာနာမည်တွေကိုအတော်အဖတ်ခဲ့အောင်ခင်ဗျားတို့မှတ်ထားကြပေမဲ့လည်းတန်တရာနဲ့မြတ်တွင်ကျက်လာတဲ့နာမည်တွေတော့အန္တာတွေဘာလာတွေဥမ္မတကတွေအကန့်နေပေါ်အကန့်နေပေါ်အခုသူတော်ကောင်းတွေအဟောပေးဟောကြဆုံးမပေးတာအကန့်တွေကိုအမြင်ရသည်ကျလို့သိကုပင်တာတူတယ်ဒီလိုဒီအဲ့ဒါလေဥပမာတည်းလေခင်ဗျားတို့ဟုတ်ပလားအနာယောဂတဲ့ပွအရပဒမလောက်တွေကြိုက်နေလောက်တွေကြိုက်ခဲခံရအောင်အနာပေါက်နေခွေးတော့ခွေးတခင်ကကုတုခွေးလေးအနာယောဂပြောက်နေတော့ရေနံကြီးလို့တော့အုန်ဒီကဲမုံလေးတို့နဲ့အဲ့ဒါဓာခွေးသေးကအဲ့ဒါတွေရှိတာကိုအဲ့တော့ခွေးလေးချော့ခေါ်တော့မှအနာနဲ့ဆေးတဲ့ပြီးတော့ပူဇော်ပလောင်ပြီးတော့ခွေးကထွက်ပြေးတာပေါ့ဒါပြန်အနာယောဂပျောက်ဖို့အရေးဖြစ်တဲ့ပြည်တဲ့တခင်နာကထွက်ပြည်တဲ့ခွေးဘယ်လိုလဲအဲ့နောက်တစ်ခါကျတော့ခေါ်လို့မရသေးွက်မြင်နေတဲ့ပြည်တော်တာပဲ
တလူအောင်မိတာပါဒါဥပမာတွေခမင်းကြီးတို့လည်းမထုတ်ဘူးကိလေသာအနာယောဂပျောက်ကြီးဖျားသက်အရိယဘုဒ္ဓတော်ကောင်းကြီးတွေကမဲ့ခင်တော့ဆေးကွက်လေးကင်ပြီးကလာလိုက်ပြီးကုသပေးနေတာဒါဟုမှမလူလားပါပဲနဲ့ဒီတရားဘုရားရှောင်ပြည့်နေတဲ့ပုဂ္ဂိုလ်တွေကအနာပျောက်ဖို့ရေမလူလားလို့ရှောင်ပြည့်တဲ့ခွေးမဲတွေနဲ့တူလိုက်တာဥပမာတော့နည်းနည်းရိုက်နေနော်ရိုက်မိမယ်လို့ကိုဖြစ်စင်တာဒီတိုင်းကြီးတယ်ပဲတန်တရာနဲ့မှဖျားခင်ငါသဲမုံမြတ်မကဖျားရင်လွယ်ကြီးမကလွယ်ကဒါစီဖျားတကကုမပေးလို့လွယ်ကြစားကုကုနဲ့ရှောင်ပြည့်မှာကြကြလို့လားဒီဥမအတော်တူတယ်နော်ဒီလိုဒီဖခင်ကကရုဏာကင်းပလို့မာကရုဏာတော့ခမဲကျူတော့မတင်မင်းဝောက်ကကင်းပပြီးတော့မှာတမင်းခြံထားကလို့မင်းတို့ဥပေတော့နေပေတော့တည်ပြီးတော့နေမှာနေလို့နေကြတည်လို့တည်ကြတမင်းခြံထားကလို့ကြံကြတဲ့ဘုရားတယောက်မှာမပါဘူးဆေးကရှောင်ပြေးခဲ့တဲ့ခမဲကျူတွေမိုင်လုံးကြီးကြလို့ဒီတခါရှောင်မပြေးကြပါတော့နဲ့အခုသာခံကြပါတော့ကို့ကိလ္လာအနာရောကပြောက်ဖို့ကျေးဇူးများမှာပါကိုရေးကြီးတယ်ပဲကိုကျေးဇူးများဖို့ကြီးတယ်ပဲတို့သူတော်ကောင်းတရားအထုတ်ချင်းမှလည်းဖြင့်လောက်ကြီးလောက်တယ်လောက်ချင်တာတော့လောက်နဲ့တမှုတရားသစ္စာဖြစ်ဖို့ကြီးတယ်ပဲကိရိသာအနာရောကတိုးပွားဖို့ကြီးတယ်ပဲကိရိသာအနာရောကပြောကဒီမဲ့ခင်ခြင်းတမျိုးတွေပဲရှိသည်ဒီမဲ့ခင်အကျင့်မှလည်းဖြင့်ကျန်တဲ့ကိစ္စဝိဇ္ဇာမှန်များတွေကပြန်အဲ့ဒါကိုလေဒီဆရာတော်ပဲပြောဘာလို့ဒုက္ခကိစ္စတွေလဲဘာလို့ဒုက္ခကိစ္စတွေလဲအကျိုးမဲ့အချင်းဒီကိစ္စတွေဘာလို့ဒုက္ခကိစ္စတွေလဲဒီမဲ့ခင်ချင်းမှလို့ကြီးတဲ့လို့တော့ဘာလို့ဒုက္ခကိစ္စတွေကိလေသာအနာရောကတိုးပွားတဲ့အလုပ်တွေကိလေသာအနာရောကပြောင်းရဒီမဲ့ခင်ချင်းတမျိုးတည်းပဲရှိသည်တစ္ဆာတရားတစ္ဆာဆက်တဲ့အလုပ်တမျိုးတည်းပဲရှိသည်ဒီလိုဒီဓမ္မခရတို့တရားဟောတယ်တရားဟောတယ်ကခမတို့သိကုပြီးနေတဲ့ဘောပါပဲဒီလိုဒီအဲ့တော့ဝိပဿနာအထုနာကိုယ့်ကိုသိတော့တယ်တူတာပေါ့ဒါမှခရကိလေသာအနာရောကပြောင်းကြမှာလေအနည်းဆုံးအပေလေးပါအူနာတယ်လို့အောင်နဲ့ကျူးသားမှာပေါ့အပဲလေးပါ ਉਹਨਾਂ ਦੇ ਰੂਪ ਨੂੰ ਕਹਿੰਦੇ ਜੋ ਬਾ ਮਾ ਪੂਜਾ ਨਹੀਂ ਰੋ ਬਾ ਭਿਆ ਕਾ ਲੈ ਸੇਚ ਛਾ ਤਵਾ ਬੀ ਕੁ ਰੋ ਭਿਆ ਕਾ ਸੇਚ ਛਾ ਦੇ ਲੋ ਦੀ ਦਾਨਾ ਬੈ ਜੋ ਮਿਓ ਗੋ ਬੀ ਦਾ ਦਾਨਾ ਮੋ ਠਾ ਕਾ ਬਾ ਲੈ ਸੇਚ ਛਾ ਦੇ ਲੋ ਭਾ ਬਿਲੋ ਸੇ ਮਿਆ ਅਪੇ ਲੇ ਬਾ ਬੇ ਸੇ ਮੇ ਯਾ ਦੇ ਲੋ ਬੇਲੋ ਪੁੱਗੂ ਰੇ ਪੁੱਲੂ ਸੇਨ ਦੇ ਤਾ ਪੁੱਲੂ ਸੇਨ ਦੇ ਲੂ ਪੁੱਲੂ ਸੇਨ ਦੇ ਯਾਂ ਪੁੱਲੂ ਸੇਨ ਦੇ ਨਾ ਪੁੱਲੂ ਸੇਨ ਦੇ ਮਿਆਮਾ ਪੁੱਲੂ ਸੇਨ ਦੇ ਬਦੂ ਬਦੂ ਮਾ ਛੀ ਛੂ ਬਾ ਮਾ ਛੀ ਦੇ ਬੂ ਬੇਲੂ ਰੀ ਦਾਮੋ ပင်ငရဲ့လည်းမသူကယဟန်ဝတ်တွေကြားလိုက်ကြတာလေဟိုတင်ကနေတင်းနေထားလိုက်ကြတာတန်တိုင်းကြီးများတွေကတန်တိုင်းကြီးများညှို့နေလို့ညှို့ညှို့ညှို့နေတော့လူတော်ဆိုထားတာကိုဒီလိုလေဒါမို့ပရမတ်သဘောကမဖောက်ပြန်ဘူးနော်ကိလေသာကအောက်ဆွဲတရားနှင်းမှုစီတဲ့တရားနောက်ကိလေသာအဓိပ္ပာယ်ကပင်မစီတဲ့တရားညှင်းနှွားစီတဲ့တရားဆင်းရဲစီတဲ့တရားလောင်ကျွမ်းတဲ့တရားသူတော်ကောင်းဂုံသိန်းကိုညှို့မဲပြည့်စုံဖြစ်စီတဲ့တရားကိလေသာမှန်ဒီအင်္ဂါ၅ချက်နဲ့ပြည့်စုံမိသားကြီးတယ်ပဲကိုယ်ကိုဆင်းရဲသေးတာကိလေသာကိုယ်ကိုပင်မခံနေတာကိလေသာပင်မရလိမ့်မယ်ကိလေသာရဲ့လက်ချက်တွေဆင်းရဲလိမ့်မယ်ကိလေသာရဲ့လက်ချက်တွေညင်တော့အဲ့တော့ဘယ်သူစိတ်ထားလေးတွေဖြူးဖြူးစင်စင်ဖိုးဖေးပြန်လူလူနေကျင်တာပေါ့သူဆိုဘာဖြစ်လို့အညစ်အကြေးစိတ်တွေနဲ့ရော့တွေနေကိလေသာရဲ့လက်ချက်မိနေတာကိလေသာအမိအပူလောင်ခါတော့ပြည်ရလွားရပြောရဆိုရကြမ်းကြစီကြရှားကြဖွေးကြအလုံးညာကိရိယာမိတော်ခံရနေတာကိရိယာမိအလောင်းခံနေရလားလောဘမိအလောင်းမခံမလဲဘယ်သူရှာမဖွေမလဲဘောဒေါသမိအလောင်းမခံမလဲဘယ်သူကြံ့ကြံ့ထားနေပြောမဆိုမလဲဆဲမဆိုမလဲဘောဒီလိုလေးအော်ကိရိယာအလိုလိုက်ပြီကလားကိရိယာကျွန်တော်ဖြစ်နေကြတာကိုပြောမိထားပါအဲ့တော့ကိရိယာမွေးမြူလေးလေးကို့ဆင်းရဲတဲ့နဲ့လေးလေးကိရိယာမွေးမြူမိလေးလေးကို့မှာကြောက်တွင့်ကြလေးလေးဒီလိုသဘောပေါက်တာပါမြေတောင်တရားလေရတဲ့ပြည့်နဲ့အသက်နေပါအနာများ၍ခောက်မှလူဖြစ်ပူချစ်လောင်းသာပြပါပွေရုပ်စီစဉ်တို့ကိုဟုတ်လေနုံတို့ထင်မြုံနေချီချူဖွဲ့နှောင်းခုတိုင်အောင်လီပုတ်ကောင်စင်းစင်းထူပရင်ကိုနွဲ့နွဲ့သားနဲ့ငါးတပွဲသို့တင့်နေလာကရာကြီးပံကိုသူစံစင်းချင်းပိတ်မမြင်ခဲ့မိရင်ဘူးရှိပါမူလီနေပြောင်းဝင်ဖုံလန်းခြင်းကြောင့်ဘူးခင်ဆိုင်သမမြင်နိုင်မဲ့အပြိုင်စင်းငါးတေရရှာသာရောင်ဝါရှင်းဆက်ပေါ်ရမဲ့သည်ဘုရားဘလူဘို့အတူလင်းအဘူရှင်ချင်းခါနာအိ၌ပြင်းရင်စုကြလင်းမရ၍ဒုက္ခကြောင့်မြတ်အဘောကြီးကိုအတ္တိရှိမြတ်ချမ်းသာပဲဟုအစွဲပြင်းနာဥပါဒံမြင့်တန်တရာလုံးထုံရင်ထုံ၍မဆုံးအုံနာတေရရှားသည်ငါငါရာကဆွဲလို့ကိုဒီလိုလေးတွေဒါမို့ပုထုဇဉ်တွေကအစွဲဘသူဖြစ်အဲ့တော့အစွဲကုန်းပြီလို့လည်းပြောကြမင်းပေါ့အစွဲပြင်းနေကြတော့မယ်ပြင်းမျက်နှာနဲ့စွဲလာနေကြတော့မယ်ဒီလိုလေးအဲ့တော့အကြီးကျယ်လိုချင်တာကိုဥပါဒံလို့ခေါ်တာပါပဲအကြီးကျယ်သွက်လောင်းဥပါဒံလို့အောင်မိတာပါဒါပေမဲ့ဒီယုံနာခန္ဓာကြီးကအစွဲမကင်းတဲ့ခန္ဓာဒါမှမဟုတ်ဥပါဒံနဲ့ခန္ဓာ
ဖယားရနာလို့ခန္ဓာဆိုတာအစွဲကုန်ပြီးတာခန္ဓာအနုပါဒနှခန္ဓာလို့ခေါ်တယ်ခန္ဓာတော့ခန္ဓာချင်းပေါ့အဲ့တော့အစွဲပြင်းတဲ့ခန္ဓာအစွဲကင်းတဲ့ခန္ဓာသူတို့ပဲခြားနာနေလို့သဘောပေါက်တာပါဒုက္ခကျွတ်တွေတွေ့တဲ့ရည်ရွယ်ချက်ကရည်ရွယ်ဘာနဲ့ကလည်းအစွဲပြင်းတဲ့ခန္ဓာမှာလွမြောက်၍အစွဲကင်းတဲ့ခန္ဓာကိုကြိုးစားပေးကြပါမတည်တုံးမလားတည်တုံးမလားသူတို့နားလည်တာပါဒါမှမဟုတ်အပူကောင်ခန္ဓာယူခမအေးလူလူနားနာနေကြိုးစားနေလို့ရသူတို့ကောင်းချင်းမှာနှောင့်နှေးသွားမယ်ဆိုရင်မတည်ကလေးမဲ့ညံမုန်းကအသေးဦးသွားမယ်ဆိုရင်ကိုကြိုးနေကြမှာနော်တော့ပုရုသင်ကလေးကိုตายရမနေကြနဲ့ပုရုသင်မိုင်ကတော့စာတတ်တာမတတ်တာမဆိုင်ဘူးနော်ကဲတော့ဒီကိလေသာကုန်ကန်းနဲ့မဲ့ခင်ချင်းကဒါမှမဟုတ်လေလုံငါးစံ250ကျော်ကဟိုတုံးမောင်ခေဦးတော့ကရန်ကိတာပြီးတော့တသူဂရီဆရာတော်ဖွဲညာဆုံးမထားလိုက်တာပိဋကတုံးမုံနဲ့နှုတ်မုံရောအာကုံဆောင်တော့ပိဋကကြမ်းတက်ကြီးဖြစ်နေပါသေးဝိပဿနာလို့မှာတာဏတွင်းမှာကျုံရတဲ့တာဏတွင်းတည်းအစ်စ်ဖြစ်တဲ့ဝိပဿနာလို့မှာအမှုနိုင်သေးပါမကွာဖះအလိုရောကြဖះမှုတော့တောင်းကြေမြောင်းထမ်းဆောင်နေတဲ့ဖះသာရောအစ်စ်လို့မဆိုနိုင်သေးဒါတစ်ချက်နောက်တကဝိနိသိက္ခာဘုရားအသက်လောက်လေးစားပြီးတကလားဝိနိတို့ပုဂ္ဂိုလ်ဖြစ်နေနိုင်ပါသေးတာဏတွင်းမှာတည်တံပေါ်တဲ့တာဏတွင်းတည်းအစ်စ်ဖြစ်တဲ့ဝိပဿနာလို့မှာအမှုနိုင်သေးပါမကွာဖះအလိုရောကြဖះမှုတော့တောင်းကြေမြောင်းထမ်းဆောင်နေတဲ့ဖះသာရောအစ်စ်လို့မဆိုနိုင်သေးဒါရန်နေတဲ့ပတ်သက်ပြီးတော့ဆုံးမထားပါဘူးလူတွေနောက်တော့ခမဲကျွတ်လဲကြတော့လဲအလူရည်သက်လက်နဲ့မကွာဒါနာကုသိုလ်တွေထမေချောင်းတွေလှူရနေလှူရနေပါသေးသဘူးတွေမိခိုးတဲ့အောင်လဲလှူရနေပါသေးတာနာရွန်းမှာတည်တံပေါ်ရတဲ့တာနာရွန်းတဲ့အစ်စ်ဖြစ်တဲ့ဝိပဿနာလုံးအာလုံးနိုင်သေးပါမူဟာတာနာရွန်းသာဗုဒ္ဓဘာသာအစ်စ်လို့မဆိုနိုင်သေးတာနာရွန်းကြုံအောင်ကျွတ်နေတဲ့တာနာရွန်းသာဗုဒ္ဓဘာသာအစ်စ်လို့မဆိုနိုင်သေးဥပုသ္တိလတဲ့ရက်တူတွေရက်ရည်တွေတက်တလုံးဆောက်တည်နေပါသေးတာနာရွန်းမှာတည်တံပေါ်ရတဲ့တာနာရွန်းတရားအစစ်ဖြစ်တဲ့ဝိပဿနာလို့မအားထုတ်အားမထုတ်နိုင်သေးပါမူကတာဏရွဲ့ကြောင့်အကျုံနဲ့တာဏရွဲ့သဗ္ဗတော်ပါအစစ်လို့မဆိုနိုင်သေးဒါလောက်နေဆုံးမသွားတာနောက်တကဒီတာဏရွဲ့မှာတည်တံပေါ်တဲ့ဝိပဿနာလို့မအားထုတ်နိုင်သေးပါမူကသစ္စာတရားမှာသဘောပေါက်အောင်အားမထုတ်နိုင်သေးပါမူကသုက္ခရသုက္ခရီသူနဲ့ခသူနဲ့ခင်းနဲ့သတိတလူလူမှာလေသုက္ခရသုက္ခရီဝဋ္ထိဝမသူနဲ့ခသူနဲ့ခင်းခွေးဒီခွေးမှာအပြင်ကတော့ပုံစံပြရတယ်အတွင်းကအထူးထူးပဲမှတ်လေတဲ့တလူကြီးအဲ့တော့ဝိပဿနာမအပ်လို့နေတယ်ဘာမှမဟုတ်သေးဘူးလားပေါ်လွန်ဆုံးမှတာလားကျေဖုံးလို့ကြည့်လို့ရင်ဆရာတော်ဘိုင်းနဲ့မြညာပြုတော်မူတဲ့ကျမ်းပြုဆရာတော်ကြီးဖုံးလို့လည်းအနှစ်သက်ဆုံးကျမ်းနဲ့သတုဂတိရှိဝါကျမ်းလို့ခေါ်သည်လေးတွေပဲရှိတာပါလေးတွေပဲရှိတာပါတရွဲ့မှာရှစ်ပုတ်ပဲပါတာပါလေးတွေမှာ32ပုတ်ပါသတုဒ္ဒတွေထဲမှာကျတော့ဆရာတော်ဘိုင်းကြီးအဘော်မဟုတ်တဲ့တခြားနှစ်ကျမ်းကပါနေပါသေးတယ်အဲ့တော့ဆရာတော်ဘိုင်းကြီးပြုဆိုတာ36ပြန်6ပြန်ပြုစုရလို့ဆိုမယ်လေကျန်30ပဲအခုစာအုပ်ထွက်ထားတာပါနောက်တက်လည်းရှာလို့မရတော့ပါဘူးဘုန်းကြီးကကြံကြံဖန်ဖန်ပေမှုနဲ့တကြံရထားတယ်ဟတ်ထားလားမလားရှုပွဲတဲ့ပုံနေမှုနဲ့တကြံရတာဂံပြီးတာရှုပွဲတဲ့ဘုန်းကြီးစီမှာကျတော့32ကျန်ရှိမှာပေါ့စာအုပ်ထွက်ပြီးတော့ကျန်30ပဲခင်ဗျားတို့ဟိုလိမ့်လာတဲ့ပုဂ္ဂိုလ်များဖတ်နိုင်မှာပေါ့ဒီလိုတွေအဲ့လိုအဆုံးမကောင်းတဲ့ဆရာတော်ကြီးအဲ့လိုတိုက်တွန်းလုံးကောင်းတဲ့ဆရာတော်ကြီးဒါပေမဲ့အမလို့ချင်းရင်ဆရာတော်ကြီးသုံးမလို့ဆိုရင်ခွေဒီခွေမှာဝတိဝမနဲ့ဒူးတော့မှာပေါ့အာမတူချင်းအထုတ်ရမှာပဲအဲ့တော့တူတာကိုမဖြုံလို့ချင်းလေအမလို့ပဲနေချင်းနေလို့ရတာပေါ့ဒီလိုဒီဒါမို့လေတချို့ဟာဘုန်းကြီးစီမှာကြီးမဝတ်လာတာပါငကိုတော့ညာလို့ဓမ္မသီရညာအောင်ပြီးမှဟိုလူထွက်ပြီးတော့မှတာဟိုတာကြုံမရကြုံခန်းလာတာပေါ့လေအသက်60ကျော်မှာဘုန်းကြီးစီမှာဟိုဦးသိင်းဝတ်လာခုလည်းရှိပါသေးတယ်ဒါလို့လေဘဲကိုတော့လူထွက်သွားတယ်အဲ့ကိုတော့စာမတက်လို့နေမှာဖေ။ဘဲကိုတော့လူထွက်သွားအဲ့ဒီကိုစာမတက်လို့နေမှာဖေ။သူကတက်တက်ဆိုနေပြောလိမ့်ကြည့်တယ်။ဒါလို့လေဦးသိန်းကြီးကိုကိုတိုင်းဓမ္မသရတရားအောင်ဘာဖြစ်လို့ထွက်ခဲ့ပြီးတော့မှဘာဖြစ်လို့စာမတက်လို့လူထွက်တယ်စာမတက်လို့လူထွက်တယ်ပြောသလဲလို့စာတက်လို့လူထွက်လဲတယ်လို့အများကြီးပဲလို့အဲ့တော့ပရိယတ္တိတာနာလောကမှာဝတ္တံတကာဆိုတာကအဲထိတ်ဆုံးပေါ့တိပိဋကဆရာတော်တို့တော့မပိုးဘူးလားအထင်ကြီးခါတယ်အလေးစားခါတယ်အဲပုံကူတွေပေါ့အလေးမထားခံတဲ့ပုံကူတွေပေါ့ဟုတ်တော့မန်းလေးကတက်ကြတရားပရိယတ္တိသာနာဟိတအသိကြီးဆိုတက်ကြတရားအသိကြီးပါပဲတက်ကြတရားဘုရားထဲမှာဗိမ္မာန်တော်ကြီးမပေါက်ခဲ့တော့တက်ကြတရားဘုရားထဲမှာသာမုဝေသဗ္ဗမကျင့်ပါလို့တက်ကြတရားသာမုဝေဆိုတာရှေ့တုန်းကလူသက်သာမုဝေယဟန်သက်တဲ့သာမုဝေတော်တော်မှာနာမည်တွင်းနေတာကိုအဲ့တော့ရိုးရိုးလေးအောင်တာတော့အောင်မှုတော်မှာအမတန်ခဲနေတာကအမတန်ခဲနေတယ်ကနှစ်မချာအောင်မှုဆိုတော့အမှန်တန်ပို့ပြီးတော့ခဲရင်တာကိုအဲ့ဒီကအောင်မှဘိဝန္တဆိုတာရတာရိုးရိုးပွဲတယ်မှာဘိဝန္တပေါ့အဲ့ဒါတက်ကြတရားသာမုအောင်ထားလို့
ပြီးဟွန်သားတွေကခုရန်ကုန်ပြီးဟွန်သားစေရင်ငနာပြီးဟွန်သားကြီးတယ်မြင်းညာပြီးဟွန်သားကြီးမော်လင်မပြီးဟွန်သားကြီးတယ်ဒါပေမဲ့တက်ကြတဲ့ကပြီးဟွန်သားမှာအထင်ကြီးခံရဆုံးတို့တွေမန္တလေးကမစိုးရင်ကြောင်းတဲ့တဲ့မှာအဲ့တော့စာရဗေဒဆရာတော်တွေအဲ့ပြီးဟွန်သားမှာမြန်ကြောင်းတိုင်မဖြစ်ဘူးပြီးဟွန်သားမှာမောင်းရင်ကြောင်းတိုင်မဖြစ်ဘူးတိပိဿကအောင်လဲမစိုးရင်တိုင်တဲ့မှာကြောင်းမရဘူးတို့တွေဒါတို့ရဲ့စည်းကမ်းပေါ့တို့တွေအဲ့တော့ယိုယိုပြီးဟွန်သားအောင်ဖို့တော့မှအမှန်ခဲရင်နေတာပဋ္ဌံသက်္ခာဆိုတာကဒီနေ့ဖြေလိုက်တယ်နောက်အကန့်တနဲ့သာမဝဲကခုနှစ်ဝအတွင်းမှာအောင်ဖြင်းဖြင်းရမ်းဖြစ်ကားသာခုနှစ်ဝအတွင်းအောင်ဖြင်းဖြင်းအဲ့တော့ခုနှစ်ဝအတွင်းမှာမအောင်ရင်နောက်တာဖြေခွင့်မရှိတော့ဘူးတို့တွေအဲ့တော့စာသင်တန်းအောင်ရင်ဖြေလို့စာသင်တန်းအောင်ထားရင်ဟိုခုနှစ်ဝမဟုတ်ဘူးနောက်တာဟို၈နှစ်ထပ်ပြီးတုပ်ပြီးဖြေခွင့်ရသွားတယ်တက်တော့၃၅တိအောင်ဖြေခွင့်ရသွားတယ်အဲ့စာသင်တတ်မှမောင်းနေတော့ခုနှစ်ဝါးတွေမှာစာသင်တတ်မှမောင်းနေတော့ဖြေခွင့်မရှိတော့ဘူးဒီလိုဒီအဲ့တော့ပထမဖြေလိုက်တဲ့စာသင်တတ်အောင်ပါလေနောက်နေဆက်ပြေတဲ့စာချမ်းတတ်အောင်ကနှစ်မချဘူးအဲ့ဒါဝဋ်တန်တကာလို့ခေါ်တယ်အတိဘေကဥဆောက်ပန်းပေါ့ဥဆောင်ပေါ့လေဥဆောက်ပန်းလို့လည်းခေါ်တယ်ဥဆောင်လို့လည်းကဥဆောင်ခြင်းလို့လည်းခေါ်လို့ရမှာပေါ့မကိုက်တရေဘူးလို့လည်းပြောလို့ရမှာပေါ့အထွတ်ထိပ်ပါပါအမားတော့ဒီလိုဒီအဲ့ဒါနှစ်ပေါင်း120ကျော်နေပြီအသိဉာဏ်ထောင်လာကြတာယနေ့ချိန်တိုင်းကမှာကိုဘပဲပေါ်သေးတယ်။နှစ်ပေါင်း20အစိမ့်မှာတပါးတပါးပေါ်လာ။ခုဖုန်းတို့ယဟန်ဖြစ်တဲ့နေ့ကမရဘူရမာကန်တော်ကဆရာတော်ဥက္ကဋ္ဌရာကိုဘမြတ်ဝတ္တန်တက။ဖုန်းခုဖုန်းကဆက်34ဝါရ။နောက်တဲ့တပါးမှမအောင်သေးဘူး။တပါးမှမပေါ်သေးဘူး။နှစ်ပေါင်း120ကျော်သာနာသမိုင်းမှာကိုဘပဲအောင်သေးတယ်။ကိုဘအောင်ရမှာမင်းကုန်ဒီပြေကဆရာတော်ရဲ့နံပါတ်1ဝတ္တန်တက။နံပါတ်1ဝတ္တန်တက။တက်တော့80နှစ်ပြန်လို့မူဒီတောင်တာနာတောင်ထန်ဆောင်သွားပြီးကြည်ပြွန်သွားပြီးနှစ်ပါးမြောက်သုံးပါးမြောက်လေးပါးမြောက်လူထက်သည်ဒီလိုဒီခင်ဗျားတို့ဆရာကြီးဥရှိအောင်ကကြားဘူးရမှာပါကြံပြုဆရာကြီးပေါ့လေးပါးမြောက်ဝတ္တံကလေးပါးမြောက်ဝတ္တံကလူထက်သည်အသက်66နှစ်မှဘဝဒီကုန်ချုပ်သွားသည်ပါဏဘောင်မင်းများမြဲနေကြပါမူလားပါဏကျူတွေဘလောက်ဆုံးသွားတယ်မှာထောင်းဆောင်နိုင်နိုင်ထောင်းဆောင်နိုင်နိုင်မလဲပေါ့ပါတော်မှာဘလောက်ကျေးဇူးများမလဲပေါ့အတွေ့ခေါ်အမတန်အယူဆတွေတော်တဲ့ပုံကိုကြီးကိုသူတို့လူ့ဘဝရောက်သွားသည်တာဏာဤဌာနမှာအဲလက်တော်ညမှုတဘာလဲအဲ့ဒါလည်းဒီကုန်ချုပ်သွားသည်ခုမာနဥက္ကရာဆရာတော်ကြီးဗမောဆရာတော်ကြီးတက်တော့90လောက်လာရောက်နေပြီ၅ဘာမြတ်ဝတ္တန်တကခုချိန်ဒီတာဏာတောင်ထန်ဆောင်နေသည်တလူတွေ၅ဘာမြတ်ဝတ္တန်တကဟော၆ဘာမြတ်9ဘာမြတ်10ဘာမြတ်လူထက်သည်တလူတွေလူထက်သည်ဟိုတယောက်ကညာဥက္ကုဏညဆိုလားစာတနေတာတစ်ခေါက်လေးကြည့်တယ်အလွတ်ပြန်နေတာကြိုက်တဲ့စာကိုယူခဲ့သူတစ်ခေါက်ကြည့်ပြန်အလွတ်ပြန်နေတာအဲ့လောက်ထောင်ညာကပြေးတဲ့ပုံကိုဝတ္တန်တကလူထက်ပြတော့မှစာတွေခစ်စာတွေပါလေဆိုဘီအောင်သွားသည်သူစစ်တပ်ဝင်တဲ့ဘိုးကြီးပြက်သွားဘိုးကြီးကျော်ရှိရင်းနေဘကိုးမျိုးမြို့နယ်ကောင်စီဥက္ကဋ္ဌပြင်းနေအဲပြီးသွားတယ်ပုံသူတွေမဆက်လာလက်ထက်မှာပုံကိုကိုဘမြတ်ဝတ္တန်ကဥက္ကိတရာခုမန္တလေးမှာအရှိပြင်းမှာအောက်ချမ်းသာပတိယတိစာသင်လိုက်ဆုံးမှာစာချဆရာတော်ဖြစ်နေတယ်။သုံးပါးပဲလူမထွက်တာပထမမြောက်မင်းကုန်ဆရာတော်လူမထွက်ပါဘူးခု၅ပါးမြောက်မာနဥက္ကရာဆရာတော်ကြီးတက်ရှိတင်ကြပါပဲ၉ပါးမြောက်ဝဏ္ဏသကလူမထွက်ပါဘူး၂ပါးမြောက်၃ပါးမြောက်၄ပါးမြောက်လူထွက်သည်ကိတ္တတာကျွန်ခန်းသည်၆ပါးမြောက်၇ပါးမြောက်၈ပါးမြောက်လူထွက်သည်ကိတ္တတာကျွန်ခန်းသည်တကြုံမရကြုံနဲ့တကြုံမရကြုံဖြစ်နေဒီကုန်ချုပ်သွားသည်တလူတွေအဲ့တော့ခင်ဗျားတို့ကိတ္တတာကိုတော်တော်ကြောက်ကြကောင်းတယ်။နောက်သူတော်ကောင်းဂုံသင်ကိုညှုံမဲပြဲပြောင်းဖြစ်စီတတ်တဲ့တရား။သူတော်ကောင်းဂုံသင်ကိုညှုံမဲပြဲပြောင်းဖြစ်စီတတ်တဲ့တရား။ကိတ္တတာတတ္တိကနဲတာမဟုတ်ဘူး။တလူတွေကိတ္တတာကိုချေဖြတ်တဲ့နေရာလဲတီလာနီကသူမမမတဲ့တဲ့သားရှောင်ပြီးတဲ့ကဲဆိုရှောင်သိတဲ့ဘောလောက်ပဲခြေစညာနိုင်သည်။တမထဘာဝနာတက်တက်တဲ့ဆိုရင်၄နှစ်လောက်မြတ်ပဲခြေစညာနိုင်သည်။ဝိပဿနာတောက်သေးအားထုတ်ပုံမှာကိတ္တတာအနာယောကရှင်းစဉ်လုံးကျရှိချင်းနေနေအဲပြောင်းနေနိုင်သည်တပည့်ခဲရှောင်းသေးလေရှောင်းကြပါလိမ့်သေးလေပြင်ထားကြပါနဲ့လိမ့်ကြပါတောက်သေးကိုအဓိကထားပြီးကြိုးစားအထုတ်ကြပါတဘောကပေါက်ကြလားအဲခဲတော့ဒါမှအစွဲကုန်ပါကိလေသာအကြီးဆုံးကဥပါဒံလို့ခေါ်တယ်ကိလေသာအကြီးဆုံးဥပါဒံလို့ခေါ်တယ်ဒီလိုတွေအဲ့တော့ကြက်ကြက်စွဲနေလေကံမြောက်နေလေပေါ့ကံမြောက်နေခံစားရရရနေလေပေါ့ခန္ဓာသရရလေဥရဏသေရလေလို့ပေါ့ဒီဥရဏသေရလေနိုင်ခန္ဓာသာတရလို့ခန္ဓာသရရလေနိုင်ကံနေကြိုးစားခဲ့ကြလို့ကံနေထမြောက်တာဒီဥပါဒဏ်နဲ့ဇောလံမှားခဲ့ကြလို့ဒီဇောလံညဥပါဒဏ်ကအကြောင်းအ
ထမြောက်ကလေးကာမဝအကျိုးအကျိုးကာမဝကဘာသေးစားအကျောင်းဥပါဒဏ်ကဘာသေးစားဥပါဒဏ်ပစ္စယကာမဘဝဒီကလမဲ့ဥပါဒဏ်ချုပ်သွားမယ်ကံနဲ့မချုပ်မလားချုပ်မလားဥပါဒဏ်ချုပ်လို့ကံချုပ်ဝင်မှာကဘာသေးစားဥပါဒဏ်និရောဓာဥပါဒဏ်ကလည်းအလိုလိုချုပ်မှာလားဥပါဒဏ်ချုပ်ရချုပ်ကြောင်းအရင်ကဝိပဿနာတော့မချုပ်မှာလားဒါမဲ့ဥပါဒံချုပ်ရချုပ်ကြောင်းအကျဉ်းကဝိပဿနာအလုံးမှာဗာသေးသားနဲ့ဩနာသည်လွတ်စေခြင်းနဲ့ဗာလိုရမယ်ခန္ဓာချုပ်ခြင်းယုတ်သိမှုလည်းဗာလိုရမယ်ကံနဲ့ဟောဒီကံဖြစ်ဖို့လည်းဗာလိုရမယ်ဥပါဒံအစွဲကင်းဖို့လည်းဗာပြည့်မြတ်တာအလိုရမယ်ဝိပဿနာအမထုလို့မရဘူးဒါဖြင့်ငါတို့တွေဘာကြောင့်မမြဝိပဿနာအမထုလို့မဖြစ်ပါလိမ့်မလားသဘောပေါက်ကြပါတော့အတိလွတ်တရားလောက်အောင်မေးတာပါမသိခြင်းဝိပဿနာအထုပါမနာခြင်းနဲ့ဝိပဿနာအထုပါမအိုးခြင်းနဲ့ဝိပဿနာအထုပါခန္ဓာချုပ်ခြင်းယုံသိခြင်းနဲ့ဝိပဿနာအထုပါအဲ့တော့အပယ်လေးပါးပြည့်ချက်တဲ့အကုသကံတွေဥနာသိလို့ပြီးတော့ကုသကံတွေကံတွေကိုအဲ့တော့အစဖြောက်ခြင်းနဲ့ဝိပဿနာအထုပါအစွဲကင်းခြင်းနဲ့ဝိပဿနာအထုပါလူရင်းကတော့ဝိပဿနာအထုသိခြင်းလို့ဘုရားကိုရမြတ်ကြီးတာနာအမှုထားကသွားပါပြီဝိပဿနာအမရုနိုင်နေအာမတုံနိုင်နေပါလို့သို့သော်ပဲတာနာကျင်ဂျုံအကျုံနဲ့တာနာတွင်သောဗုဒ္ဓဘာသာသိလို့မဆိုတိုင်းသေးဝိပဿနာမှာအထုတ်ဒီမှာဘုန်းတို့ယဟန်တမနာတယ်လေခန္ဓာဒုရဝိပဿနာဒုရဒုရနဲ့ပြထမ်းဆောင်တဲ့တင်မှာဝိပဿနာဒုရမှာအထုတ်နိုင်သေးပါမူကဖះလိုရကြဖះဘုဒ္ဓံတောင်းချင်းပြောင်းထမ်းဆောင်ဖះတော်တော်သိလို့မဆိုတိုင်းသေးခဏလိုလေအထုတ်ဒီမှာတာနာတွင်မှာဂျုံအကျုံတာနာတွင်မှာဂျုံလာတာနာတွင်တရားဖြစ်ဖြစ်တဲ့ဝိပဿနာလုံးမှာအထုတ်နိုင်သေးပါမူကတာနာတွင်ဂျုံအကျုံနဲ့တာနာတွင်ဗုဒ္ဓဘာသာသိလို့မဆိုတိုင်းသေးသူလိုဘာပေါက်ထားပါအဲ့တော့သူကရသူနဲ့သူကရီလေသူနဲ့ခါသူကနေကမဖြစ်ချင်ရပါနဲ့မတူချင်ရပါနဲ့ကိုနဲ့ထိုက်လို့ကိုသူတော်ဖြစ်တယ်လို့သူတော်တရားအစ်မနဲ့တွေ့ကြုံဆုံးသင်းနေတာသူတော်မဖြစ်ချင်ရင်အမထုတ်နိုင်ပဲအမထုတ်ပဲနေကြမှာဘောသူတော်ဖြစ်ညာပါဘုရားသူတော်တရားအစ်အထုတ်ပေးကြပါဒါပြန်ယုံနာခန္ဓာကလွဲပြီးတခြားအသွားတော်ယုံနာခန္ဓာတဲ့ညာသွင်းတော့ရှူသွားမှာလားဝိပဿနာယုံနာခန္ဓာကလွဲပြီးဝိပဿနာရှုပွားကအာယုံချမီလို့အောင်မိတာပါ။အဲခန္ဓာရဲ့တဘာဝကလည်းမွေတာကဇာတိ၊နေတာကသရပြာတိ၊သိတာကသုတိ။တဘောတခန္ဓာပြင်ပြောပါဆိုရင်မွေတာနေတာသိတဲ့တခဏခန္ဓာပြင်ပြောပါဆိုရင်ဥပါတိပင်ပဲဖြစ်တည်ပြပဲသို့သောနေဘဝမရသေးဘဝသိရပြီသား။နေဘဝမရပါဘူး။သိဘဝတော့သိပါပါ။မွေလာရင်သိရမှာပဲဖြစ်လာရင်ပြရမှာပဲ။တပည့်ခန္ဓာသောခန္ဓာပြောနေဖြစ်ပြရှုတဲ့ဉာဏ်ကမဲ့ပြပြကဘာသစ္စာဘာသစ္စာပါဗျာရှုတဲ့ဉာဏ်ကဘာသစ္စာဘာသစ္စာပါဗျာအဲအဝိဇ္ဇာကျုပ်တဏှာကျုပ်ဒိဋ္ဌိကျုပ်သိနေတာကဘာသစ္စာဘာသစ္စာပါဗျာနောက်ခန္ဓာမလားမကဘာသစ္စာဘာသစ္စာပါဗျာအဲသစ္စာလေးပါးတရားလို့ကောသီနန္ဒမယတရားတော်ကြပါအောင်သို့